င်္ဂလာပါမြစီမရေဒီယိုကနေကြိုဆိုပါရစေ။မြစီမရေဒီယိုကမြန်မာပြည်သူတွေအတွက်ထုတ်လွှင့်တင်ဆက်ပေးလျက်ရှိပါတယ်။ကျမတို့ရဲ့မြစီမရေဒီယိုကိုနေ့စဉ်မြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲထိဖိုင်းဒိုမီတာ25မီတာ 17.83 မဂါဟက်စ်ကနေပြီးတော့ဖမ်းယူနာဆင်နိုင်ပါပြီ။မင်္ဂလာပါရှင်မြန်မာနိုင်ငံသူနိုင်ငံသားအားလုံးဘေးကင်းလုံခြုံပြီးစိတ်ချမ်းသာကိုယ်ကျန်းမာရှိကြပါစေလို့မြစီမရေဒီယိုဖွဲ့သူဖွဲ့သားတွေကဆုတောင်းမြတ်တာပို့သလိုက်ပါတယ်။နိုဝင်ဘာလ1ရက်ပောက်ကြနေ့ညပဲမြစီမရေဒီယိုအစီအစဉ်ကိုမြန်မာစံတော်ချိန်ညနေ6နာရီခွဲကနေ9နာရီခွဲအထိစတင်ထုတ်လွှင့်နေပါပြီ။ကျမတော်ရွှင်ရွယ်ပါ။ဒီကနေ့ညနာဆင်ကြားမယ့်သတင်းတွေကတော့စစ်ကောင်စီရဲ့ဗိုလ်မှူးနှုတ်ပါဝင်62ဦးပြည်သူ့ရင်ဝင်ခုလုံလာတဲ့တရင်နဲ့အတူတရုတ်မြန်မာနယ်စပ်မြို့မူဆယ်မှာတိုက်ပွဲပြန်ဖြစ်တဲ့တရင်ပါဝင်နောက်ဆုံးရပြည်ရင်းတရင်တွေကိုနားဆင်ကြပါမယ်။အဲဒီနောက်မှာတော့နောက်ဆုံးရနိုင်ငံတကာတရင်တွေဒီကနေ့ရဲ့ကုန်စည်နှုန်းတွေနဲ့ပြည်ရင်းတရင်ပြဖို့ချက်တို့ကိုလည်းဆက်လက်ထုတ်လွှင့်သွားမှာဖြစ်ပါတယ်။ဒါအပြင်ຫນွေဦးဒေါ်လာအောင်မွေးခန့်ဆောင်းမကဏ္ဍနဲ့အတူအပတ်စဉ်အစီအစဉ်ပတ်မှာတော့ဗီဇာလမ်းညွှန်အစီအစဉ်ကိုလည်းထုတ်လွှင့်သွားမှာဖြစ်ပါတယ်။အခုကတော့ပထမဆုံးအနေနဲ့ပြည်ရင်းတရင်တွေကိုတင်ဆက်ပေးမှာပါရှင်။မင်္ဂလာပါနောက်ဆုံးရပြည်တွင်သတင်းတွေကိုတင်ဆက်ပေးပါရမယ်ကျမတော့ဂျူချမ်းပါစစ်ကောင်စီတပ်ကဗိုလ်မှူး2ယောက်အပါအဝင်အင်အား62ယောက်ဟာပြည်သူ့ရင်ခွင်ခုလုံလာတယ်လို့အမျိုးသားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာန MOD ကဒီကနေ့နိုဝင်ဘာ1ရက်နေ့မှာသတင်းထုတ်ပြန်ပါတယ်ဗိုလ်မှူးအောင်မျိုးသွင်းဦးစီးတဲ့အရာရှိစစ်သည်35ယောက်နဲ့ဗိုလ်မှူးအောင်ကိုထွေးဦးစီးတဲ့အရာရှိစစ်သည်26ယောက်တို့ဟာလက်နက်မျိုးစုံ18လက်ဆက်ဆက်ခဲယံတွေနဲ့အတူအခုနှစ်ဇန်နဝါရီလတုန်းကဗတ်ပြောင်းခုလုံလာတာဖြစ်တယ်လို့ MOD ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။သူတို့ကိုမြို့သားညီညွတ်ရေးအစိုးရကာကွယ်ရေးဝန်ကြီးဌာနပြည်သူ့ကာကွယ်ရေးအဖွဲ့ပကဖနဲ့ရောကာကွယ်ရေးတပ် YDF တို့ကပူးပေါင်းဆောက်ရှောက်ထားတယ်လို့ဆိုပါတယ်။ဗိုလ်မှူးအောင်မျိုးသွင်းဗိုလ်မှူးအောင်ကိုထွေးတဲ့အဖွဲ့ဟာချင်းမြင့်နယ်ပလောဝါမြို့မှာတာဝန်ကျနေတဲ့အချိန်မှာပြည်သူ့ရင်ခွင်ကိုခုလုံလာခဲ့ကြတာဖြစ်ပါတယ်။ပလောဝါမြို့နယ်ကစစ်ကောင်စီတပ်စခန်းတွေကိုအရခတပ်တော် AA ကတိုက်ခိုက်နေတဲ့အချိန်သူတို့ရှိတဲ့နေရာကိုတိုက်ပွဲမရောက်ခင်ချင်းကာကွယ်ရေးတပ်ဖွဲ့တွေနဲ့ချိတ်ဆက်ပြီးတော့ပြည်သူ့ရင်ခွင်ခုလုံခဲ့တဲ့အကြောင်းနှစ်ယောက်စလုံးကမင်းသမားကိုပြီးခဲ့တဲ့အောက်တိုဘာလ22ရက်နေ့မှာပြောထားပါဗျ။စစ်ကောင်စီတပ်မှာတာဝန်ထမ်းဆောင်နေတဲ့သူတို့ရဲ့လုပ်ဖော်ကိုင်ဖက်ဟောင်းတွေကိုလည်းသခိုင်းတိုင်းဘုဒ္ဓလင်နဲ့အတွင်းစစ်ကောင်စီကဒေသခံတွေကိုအစိုးရအပြုံလိုက်တပ်ဖြတ်ခဲ့တဲ့ဖြစ်ရပ်ကိုထောက်ရှုပြီးတော့အမြင့်မှန်ရကြဖို့နဲ့ပြည်သူ့ရင်ခွင်ခုလုံကြဖို့သူတို့ကသတင်းစကားပါပါဗျ။လက်ရှိမှာသူတို့ဟာချင်းမြင့်နယ်ဘက်ကလွတ်မြောက်နေပြီတနင်္လာမှာတော်လရင်တပ်ဖွဲ့ဝင်တွေနဲ့အတူနေထိုင်နေတယ်လို့သိရပါတယ်ရှင်။ကချင်ဒုဒေသတည်ထက်ကနောက်ဆုံးလက်ကျန်စခန်းဖြစ်တဲ့အမှတ်1001နေကြားဆောင်တပ်ကိုကချင်လွတ်လပ်ရေးတပ် KIA နဲ့ပြည်သူ့ကာကွယ်ရေးတပ် PDF ဖူးပေါင်းတပ်ဖွဲ့တွေကအောက်တိုဘာ31ရက်နေ့ညပိုင်းမှာတိုက်ပိုက်နိုင်လိုက်ပြီဖြစ်တယ်လို့ကချင်စီးသတင်းမြင့်တွေကမြစီမာကိုပြောပါတယ်။အမှတ်1001နဲ့ကြားဆောင်တက်နဲ့1003နဲ့ကြားဆောင်တက်တွေကိုအော်တိုဝါလာထဲမှာပဲ KIA ကတင်ပိုက်ထားပြီးဖြစ်တာကြောင့်ကချင်ပြည်နယ်ကနဲ့ကြားဆောင်တက်စခန်းတွေအလုံးဟာ KIA ရဲ့လက်အောက်ကိုရောက်ရှိသွားပြီးဖြစ်ပါတယ်။ဦးစကုံတယန်ဦးဆောင်နဲ့ကချင်ဒီမိုကရေစီတစ်တက်မတော် NDAKR 2009ခုနှစ်မှာနဲ့ကြားဆောင်တက်အဖြစ်အသွင်ပြောင်းခဲ့တာဖြစ်ပါတယ်။မြန်မာတရုတ်နယ်စပ်မှာရှိတဲ့ကချင်ပြည်နယ်အထူးဒေသတက်မှာတိုက်ပွဲတွေမရှိဖို့တရုတ်ဘက်ကလိုလားပြီး KIA ကောင်းဆောင်တွေကိုအော်တိုဘာလာထဲမှာသတိပေးမှုတွေပြုလုပ်ခဲ့ကြောင်း KIA ရဲ့ဒုတိယဗိုလ်ချုပ်ကြီးခွန်မော်က BBC သတင်းဌာနကိုဖြေကြားထားပါတယ်။တရုတ်နိုင်ငံရဲ့နယ်စပ်နဲ့မြန်မာနိုင်ငံမြောက်ပိုင်းတည်ငြိမ်ရေးကိုလက်ခံနိုင်မယ်မဲ့ KI အနေနဲ့ရှောင်လွှဲလို့မရတဲ့တိုက်ပွဲတွေကိုဆက်တိုက်သွားမယ်အကြောင်းပြန်ဆွေးနွေးခဲ့တယ်လို့လည်းဒုတိယဗိုလ်ချုပ်ကြီးကွန်မော်က BBC သတင်းဌာနကိုဖြေကြားထားပါတယ်ရှင်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့မှာဒီကနေ့နိုဝင်ဘာ1ရက်နေ့မနက်ပိုင်းကစစ်ကောင်စီတပ်နဲ့တော်လှန်ရေးတပ်ဖွဲ့တွေတိုက်ပွဲဖြစ်ပွားခဲ့ပြီးမူဆယ်အနီးကုတ်ခိုင်မြို့ကိုလည်းစစ်ကောင်စီကလေကြောင်းကနေပုံကျဲတိုက်ခိုက်သွားတယ်လို့ဒေသခံတွေစီကနေသိရပါတယ်။မူဆယ်မြို့မန်းမိုင်ကျေးရွာအနီးမှာဒီကနေ့နိုဝင်ဘာ1ရက်နေ့မနက်9နာရီလောက်ကစတင်ပြီးတော့တိုက်ပွဲဖြစ်ပွားခဲ့တာလို့မြို့ကန်တယောက်ကပြောပါရယ်။လက်နက်ကြီးတန်ရောလက်နက်ငယ်တန်ရောနှာရီဝက်လောက်ကြားတယ်လို့မူဆယ်မြို့ကန်တယောက်ကပြောပါရယ်။ဒီတိုက်ပွဲဖြစ်ပွားတဲ့နေရာတွေမှာအာရခတပ်တော် AA တပ်ဖွဲ့ရှိတာကြောင့် AA နဲ့စစ်ကောင်စီတပ်တို့ကြားတိုက်ပွဲဖြစ်ပွားတာလို့ယူဆကြောင်းမူဆယ်ဒေသခံကပြောပါရယ်။
တပ်ဖွဲ့ချင်းတွေနဲ့ပတ်သက်ပြီး AA နဲ့စစ်ကောင်စီကတော့သတင်းထုတ်ပြန်ခြင်းမရှိသေးပါဘူး။မင်းသမားက AA ပြောခွင့်ရသူခိုင်တုခစီကိုဆက်သွယ်နေစေဖြစ်ပါတယ်။တရုတ်နိုင်ငံနဲ့နယ်စပ်မြို့ဖြစ်တဲ့မူဆယ်မြို့အနီးတဝိုက်မှာအာရခတပ်တော် AA ကချင်လွတ်လပ်ရေးတပ်မတော် KIA တပ်မျိုးသားလူမျိုးရေးတပ်မတော် TNL တို့ကနေရာယူထားပြီးတော့ AA ကမူဆယ်တရား၅မိုင်ကုန်းသွယ်ရေးဆောင်ကိုလည်းထိန်းချုပ်ထားတယ်လို့သိရပါဗျ။မူဆယ်မြို့ပေါ်ကိုစစ်ကောင်စီကပြည်သူစစ်တပ်ဖွဲ့တွေနဲ့အတူအုပ်ချုပ်နေတာပါ။မူဆယ်မြို့စစ်မှုရပ်ကွက်မှာပြီးခဲ့တဲ့ဇူလိုင်လ30ရက်နေ့မနက်ပိုင်းတုန်းကလည်းတနအိလောက်ကြာပြစ်ခတ်မှုဖြစ်ပွားခဲ့ပါသေးတယ်။နိုဝင်ဘာ၁ရက်နေ့မနက်တိုက်ပွဲအတွင်းမှာထိခိုက်မှုအခြေအနေတွေကိုတော့မသိရသေးပါဘူး။မူဆယ်မှာတိုက်ပွဲမဖြစ်ခင်မနက်အစောပိုင်းကလည်းကုတ်ခိုင်မျိုးကိုစစ်ကောင်စီကလေကြောင်းကနေ၃ချိန်ဘုံကျဲချတိုက်ခိုက်ခဲ့တယ်လို့သိရပါဗျ။ TNL အုပ်ချုပ်ရေးလက်ပတ်နေတဲ့ကုတ်ခိုင်မျိုးကမူရစ်စေဝါတိုက်ဖြတ်ရေးရုံအရှာဝေါ်တိုးဂိတ်အနီးကနာတလဌာနရုံနဲ့ဒီနေရာအနီးတနေရာကိုမနက်၃နာရီ30မိနစ်၊၃နာရီ35နဲ့၃နာရီ38မိနစ်တွေမှာလေကြောင်းကနေဘုံကျဲတိုက်ခိုက်သွားတာလို့သိရပါဗျ။လေကြောင်းတိုက်ခိုက်မှုကြောင့်ဒေသခံတွေရဲ့စိုက်ခင်းတွေလည်းပျက်စီးသွားတယ်လို့သိရရှိပါရယ်။မူဆယ်နဲ့ကုတ်ခိုင်မျိုးဟာပြည်တော်စုလက်မကြီးအတိုင်းထိဆက်နေတာပါ။စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်သေဆုံးသွားတဲ့သူတွေဟာအရသာဖြစ်ကြောင်းဒေသခံတချို့ကပြောပါရယ်။ထိခိုက်ပျက်စီးရတဲ့အခြေအနေအသေးစိတ်ကိုသိရှိနိုင်ဖို့အတွက် TNL ပြောခွင့်ရသူလွေရည်ဦးစီကိုမြစမကဆက်သွယ်မေးမြန်းနေစေဖြစ်ပါရယ်။ကုတ်ခိုင်မျိုးကိုဩဂတ်စ်လ9ရက်နေ့ရှေ့ရနေတွေမှာလေကြောင်းကနေ2ရက်ဆက်တိုက်တိုက်ခိုက်မှုလုပ်ခဲ့ပြီးတော့အခုတိုက်ခိုက်မှုဟာ TNL ထိန်းချုပ်ပြီးနောက်ပိုင်း3ချိန်မြောက်တိုက်ခိုက်ခံရတာဖြစ်ပါတယ်။လေကြောင်းအနေရကိုသတိပြုကြဖို့ဒေသခံအချင်းချင်းလည်းသတိပေးနေကြပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်3ဖွဲ့ဖော်ဆောင်နေတဲ့တိုက်ပွဲတွေအပြည့်ရဖို့တရုတ်နိုင်ငံဘက်က PR ပေးလျက်ရှိတယ်လို့ TNL ကထုတ်ဖော်ပြောဆိုထားပါတယ်။လက်ရှိမှာတော့ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်3ဖွဲ့ဘက်ကစစ်ရေးဖော်ဆောင်မှုမရှိပေမဲ့လည်းစစ်ကောင်စီကလေကြောင်းတိုက်ခိုက်နေတယ်လို့ TNL နဲ့ MNDAA တို့ကသတင်းထုတ်ပြန်ထားပါတယ်ရှင်။မနိုင်ငံလုံးဆိုင်ရာကျောင်းသားများဒီမိုကရက်တစ်တပ်ဦးကျောင်းသားတမတော် EPSDF တီထောင်ချင်း36နှစ်ပြောက်အခမ်းအနားကိုကင်မျိုးသားစီယုံခရဲညွတ်တက်မှတက်ရင်သုံးနယ်မြေအတွင်းမှာရှိတဲ့ EPSDF အမှတ်3တက်ရင်ဒေါင်းမင်းစခန်းနေရာမှာကျင်းပပြုလုပ်ခဲ့တယ်လို့သိရပါဗျ။1988ခုနှစ်နိုဝင်ဘာ1ရက်နေ့မှာစတင်တီထောင်ခဲ့တဲ့ EPSDF ဟာဒီကနေ့2024ခုနှစ်နိုဝင်ဘာ1ရက်နေ့မှာတော့တီထောင်ချင်း36နှစ်ပြည့်မြောက်ပြီဖြစ်ပါတယ်။အလားတူပဲအဖွဲ့အစည်းတီထောင်ချင်း36နှစ်မြောက်အခမ်းအနားတွေကိုထိုင်းမြန်မာနယ်စပ်မှာရှိတဲ့တောင်တမန်စခန်းအညာဒေသမှာရှိတဲ့အမှတ်3စစ်ကြောင်းနဲ့တခြားအထိုင်ခြားရာတည်ရင်တပ်ဖွဲ့တွေမှလည်းကျင်းပပြုလုပ်ခဲ့တယ်လို့သိရပါတယ်။အဖွဲ့အစည်းစတင်တီထောင်ချင်းကစပြီးတော့2024ခုနှစ်အထိ36နှစ်အတွင်းမှာတော်လိုင်းလန်ခီတခြားမှာ ABS တပ်ဖွဲ့ဝင်ပေါင်း826ဦးကြာဆုံးခဲ့ပြီး435ဦးထဏ်ရာရှိခဲ့တယ်လို့ ABSDF တီထောင်ချင်း36နှစ်မြောက်ထုတ်ပြန်ချက်အရသိရပါတယ်။ ABSDF ဟာနွေဦးတော်လည်းအင်အားစုတွေနဲ့လက်တွဲကတိုက်ပွဲဝင်လျက်ရှိပြီးဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုပေါ်ထွန်းရေးအတွက်ကြာရကဏ္ဍကနေလက်တွဲဆောင်ရွက်သွားမှာဖြစ်ကြောင်းကိုလည်းထုတ်ပြန်ချက်အတွင်မှဖော်ပြထားပါတယ်။ ABSDF တီထောင်ချင်း36နှစ်မြောက်အထိမ်းအမှတ်အတွက်မြို့သားညီညွတ်ရေးဆိုရာ NUG ပြည်ထောင်စုလွှတ်တော်ကိုစားပြုကော်မတီ CRPH လူပေါင်းတဲ့ဒီမိုကရက်တစ်ပါတီ DPNS လူထုတော်လှန်ရေးမဟာမိတ်အင်အားစု PI မကွေးတို့ကအတိအသင့်တဝန်လွှာပေးပို့ခဲ့ကြတယ်လို့သိရပါတယ်ရှင်။ရန်ကုန်တိုင်းလှဲကူးမြို့နယ်ရန်ကုန်မင်းလေးလမ်းဟောင်းပေါ်မှာရှိတဲ့တိုးဂိတ်အနီးမှာကင်းမုံဝတ်နေတဲ့စစ်ကောင်စီတပ်သားနဲ့ရဲတွေကိုလက်ပစ်ပုံးနဲ့တွားရောက်ပစ်ခတ်တိုက်ခိုက်တာမှာစစ်ကောင်စီတပ်သားတယောက်သေဆုံးခဲ့တယ်လို့ Mother Sun ရန်ကုန် Force အဖွဲ့စီကနေသိရပါတယ်။မနေ့ကအောက်တိုဘာ31ရက်ညနေ 9:00 နာရီဝန်းကျင်အချိန်ကကားတစီးနဲ့ကင်မုံစောင့်နေတဲ့အင်အား10ယောက်လောက်ပါတဲ့ဒီအပွဲကိုလက်ပစ်ပုံးနှလုံးနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တာဖြစ်တဲ့အကြောင်း Mother Sun ရန်ကုန် Force အဖွဲ့ဦးစီးမှုဘုံနိုင်ကပြောပါရယ်ဒီတိုက်ခိုက်မှုအတွင်းမှာစစ်ကောင်စီဘက်ကတယောက်သေဆုံးပြီး2ယောက်ဒဏ်ရာရခဲ့တယ်လို့ဆိုပါရယ်ဒီတိုက်ခိုက်မှုဖြစ်ပွားပြီးတဲ့အချိန်မှာအမြန်လန်းဟောင်းအတိုင်းသွာလာတဲ့အင်စီကားတစ်ချို့ကိုတားဆီးစစ်ဆေးတာတွေရှိခဲ့တယ်လို့ခရီးသွားပြည်သူတယောက်ကလည်းပြောပါရယ်Mother Sun Yangon Force မြို့ပြပျောက်ကြားအဖွဲ့ဟာ2024ခုနှစ်အတွင်းအင်းစိန်မြို့နယ်မှာရှိတဲ့အမှတ်နှစ်မူကင်းရက်တပ်ဖွဲ့ CID ရုံတီလဝါစိတ်ကန်စုံတစ်ဂိတ်မော်ဘီမြို့နယ်မှာရှိတဲ့စက်ကောင်စီရဲ့ချင်းမြန်တက်ရင်ခမရ313ဂိတ်စမှုတန်အင်ယာဂိတ်အပါအဝင်ရန်ကုန်တိုင်းထက်မှာရှိတဲ့စက်ကောင်စီအထိုင်ချာရာနေရာတချို့ကိုတခြားရန်ကုန်အခြေစိုက်မြို့ပြပျောက်ကြားတွေနဲ့အတူပူးပေါင်းပြီးတော့တွားရောက်တိုက်ခိုက်မှုတွေလည်းလှုပ်ဆောင်ခဲ့ပါသေးတယ်ရှင်နောက်ဆုံးရပြည်ရင်သတင်းတွေကိုနားဆင်ခဲ့ကြတာဖြစ်ပါတယ်ဆက်လက်ပြီးတော့နောက်ဆုံးရနိုင်ငံတကာသတင်းတွေကိုတင်ဆက်ပေးသွားမှာပါရှင်
Israel and Lebanon ma apya lan pyakkhat mu re chaung ti song mu re myet tan ni de a chain ma be. Israel wan ji chaung Benjamin Netanyahu ha Hezbollah ne sit pwae ko a song tat zin nai me tabaw twin ni che tayak ko swin nwe bo. Cha da bare ni ka American aya shi re ko lak khan twei song ke ba de. Lebanon pyet yet ye tabaw twin ni che ka Israel ye ye shi saung ji si zin mu re ko lak khan pe ya me lo. Netanyahu ka American tan amat MX Hostein ne Bramat Karo ko pyo ke ba de. American and Israel ဆွေးနွေးပွဲတွေလုပ်နေတဲ့အချိန်မှာပဲလက်ဘနွန်ကနေနေဆက်ဖြတ်ကျော်ပြက်ခတ်မှုကြောင့် Israel 9ယောက်တိစုံခဲ့တယ်လို့ Israel စစ်ဘက်ဆိုင်ရာအရာရှိတွေနဲ့ဒေသခံခေါင်းဆောင်တယောက်ကသတင်းပို့လာခဲ့ပါတယ်။ပြီးခဲ့တဲ့လကပြန်ထန်တဲ့စစ်ပွဲဖြစ်တဲ့အထိအရှိန်မြင့်လာခဲ့ပြီးနေဆက်ဖြတ်ကျော်ပြက်ခတ်မှုဖြစ်ပွားတဲ့တစ်နှစ်ကျော်အတွင်းဒါဟာ Israel မှာတရက်သာတိစုံမှုအများဆုံးဖြစ်ရတစ်ခုပါ။ Israel ဝန်ကြီးချုပ်ကအဓိကစိုးရိမ်တာဟာသဘောတူညီချက်ပါအချက်လက်တွေကြောင့်မဟုတ်ပေမဲ့သဘောတူညီချက်ကိုအမှန်တကယ်အကောင့်ထဲပေါ်ဖို့နဲ့လုံခြုံရေးအတွက်လက်ဘနွန်ရဲ့ချိန်ချမှုအမှန်တမ်းများကိုတားဆီးနိုင်ဖို့ Israel ရဲ့ဆုံးဖြတ်ချက်နဲ့စွန့်ရည်ကြောင်းလို့ပြောကြားခဲ့တယ်လို့ဆိုပါရစေ။ Israel ကာကွယ်ရေးဝန်ကြီး UF Garland ကလည်း American တန်တမန်တွေနဲ့တီးခြားတွေ့ဆုံဆွေးနွေးခဲ့ပါရစေ။ Israel ကာကွယ်ရေးဝန်ကြီးကသူတို့ရဲ့ဆွေးနွေးပွဲဟာမြောက်ပိုင်းစစ်မြေပြင်နဲ့လက်ဘနွန်တို့နဲ့ပတ်သက်တဲ့လုံခြုံရေးအစီအစဉ်တွေနဲ့ဂါဇာမှာ Hamas တို့ထိန်းသိမ်းထားစေဖြစ်တဲ့တစ္ဆက်ခံတရတယောက်ကိုပြန်လည်ရရှိရေးတွေကိုအလေးထားဆွေးနွေးခဲ့တယ်လို့ကြေညာချက်မှာဖော်ပြထားပါတယ်။ကြာတာပရင်းနေ့ကလည်းလက်ဘနွန်ဘက်ကဒုံးကျည်နဲ့ပြစ်ခတ်လို့အစ္စရေးမြောက်ပိုင်းတန်လွင်ပင်တောအုပ်ကိုထိမှန်ပြီးလူ2ယောက်သေဆုံးခဲ့ပါတယ်။ဒါအပြင်တီးခြားပြစ်ခတ်မှုတစ်ခုမှာလည်းလယ်သမား1ယောက်နဲ့ပြည်ပအလုသမား4ယောက်သေဆုံးခဲ့တယ်လို့မက်တူလာမြို့ကောင်စီအကြီးအကဲကပြောပါတယ်။စစ်ဆက်ညှိနှိုင်းတဲ့သူတွေဟာလက်ဘနွန်အပြစ်ခတ်ရစဲရေးသဘောတူညီချက်နဲ့ပတ်သက်ပြီးကောင်းမွန်တိုးတက်မှုတွေရှိခဲ့တယ်လို့အမေရိကန်နိုင်ငံသားရဲ့ဝန်ကြီးအန်တိုနီဘလင်ကန်ကကြားသာပရင်းနေ့မှာပြောပါရယ်။လာမယ့်အင်္ဂါနေ့မှာကျင်းပမယ့်အမေရိကန်သမ္မတရွေးကောက်ပွဲမတိုင်ခင်အပြစ်ခတ်ရစဲရေးသဘောတူညီချက်ရနိုင်တဲ့ Hosting ကဖုန်းထဲကနေအရေးမွတ်ပြောခဲ့တယ်လို့လက်ဘနွန်ဝန်ကြီးချုပ်နာဂျစ်မီကာတီကဗုဒ္ဓဟူးနေ့ကပြောကြားခဲ့ပါရယ်။အမေရိကန်ကဂျာဝင်ညှိနှိုင်းပေးတဲ့အစီအစဉ်အရ Hezbollah တပ်ဖွဲ့တွေဟာလက်တာနီမြက်ရက်မြောက်ဘက်နယ်စပ်ကနေမိုင်20ကီလိုနဲ့တွက်လို့ရှင်30ကီလိုမီတာလောက်ဆုတ်ခွာပေးသွားမှာဖြစ်တယ်လို့အစိုးရသတင်းရင်းမြစ်တွေကိုကိုကာပီအစ္စရေးမီဒီယာတွေကဖော်ပြပါဗျာ။အစ္စရေးတပ်တွေကနေလဲလက်ဘနွန်ကနေဆုတ်ခွာပြီးတော့လက်ဘနွန်စစ်တပ်ကကုလသမဂ္ဂငြိမ်းချမ်းရေးတပ်ဖွဲ့တွေနဲ့အတူနေဆက်ကိုကြီးကြရမှာဖြစ်ပါတယ်။လက်ဘနွန်က Hezbollah တွေကိုတိုင်တင်သွင်းလာတဲ့လက်နက်တွေသူတို့ပြန်အသုံးမချနိုင်အောင်တားဆီးဖို့တောင်းဝန်ရှိပြီးအစ္စရေးကလည်းကိုကိုကိုခုခံကာကွယ်ဖို့နိုင်ငံတကာဥပဒေအရသူ့အခွင့်အရေးတွေကိုဆက်ကင်ဆွဲသွားဖို့ရှိပါတယ်။အီရန်ကြောထောက်နောက်ခံပြုထားတဲ့ Hezbollah အပေါ်အစ္စရေးရဲ့အပြင်းထန်ထိုးစစ်ဆင်မှုကသဘောတူညီချက်ရရှိမဲ့အနေအထားဖြစ်လာစေတယ်လို့လေ့လာသူတွေကသုံးသပ်ကြပါတယ်ရှင်။နိုဝင်ဘာလမှာကျင်းပမယ့်2024ခုနှစ်ကုလသမဂ္ဂရာသီဥတုပြောင်းလဲမှုဆိုင်ရာညီလာခံ COP29 မတိုင်ခင်မှာလူသိများတဲ့ရာသီဥတုအရေးတက်ကြွလှုံ့ရှားသူအင်နာမန်မာဒလီကိုပြန်လွှတ်ပေးဖို့အတွက်တဘာဝပတ်ဝန်းကျင်အရေးခုခံကာကွယ်သူများဆိုင်ရာကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကအောက်တိုဘာ31ရက်နေ့မှာအဇာဘိုင်ဂျန်အာနာဘိုင်နီကိုတိုက်တွန်းတောင်းဆိုလိုက်ပါတယ်အင်နာမမာဒလီကိုထိန်းသိမ်းထားတာကရာသီဥတုအရေးစောအလုံရှားသူတွေကိုအတန်တိတ်နှုတ်ဆက်စေဖို့ရွယ်ပုံရတယ်လို့ကုလကိုယ်စားလှယ်ကပြောပါတယ်။အကွက်ဆင်ထားတဲ့ပြည်မှုဆိုင်ရာဆွဲချက်တွေနဲ့လက်ရှိချိန်မှာတရားရုံးစစ်ဆေးမှုမတိုင်မီ6လထိန်းသိမ်းခံထားတဲ့မမာဒလီကိုနှိပ်စက်အပြစ်ပေးနှောက်ယှက်ဒုက္ခပေးမှုတွေရှိနေတယ်ဆိုတာနဲ့ပတ်သက်လို့စိုးရိမ်ပူပန်ကြောင်းကုလသမဂ္ဂအထူးကိုယ်စားလှယ် Michael Force ကပြောပါတယ်။မမဒလီကိုထိန်းသိမ်းထားမှုကသူ့ရဲ့တဘာဝပတ်ဝန်းကျင်အရေးတက်ကြွလှုံ့ရှားမှုတွေအတွက်လက်တုံ့ပြန်မှုသာဖြစ်တယ်လို့လည်း Michael Force ကဆိုပါတယ်။တဘာဝပတ်ဝန်းကျင်ရေးခုခံကာကွယ်သူတွေအပါအဝင်အရပတ်လူအဖွဲ့အစည်းဆိုင်ရာတက်ကြွလှုံ့ရှားသူတွေအပေါ်ဖြိုခွင်းနိုင်နေမှုတွေနဲ့အတူ Mr. မမဒလီအပေါ်ဆက်ဆံမှုကပုံမှုဆိုးရွားလာတာနဲ့ပတ်သက်လို့မိမိအနေနဲ့အင်မတန်စိုးရိမ်ပူပန်မိပါတယ်လို့ Force ကထုတ်ပြန်ချက်တရမှာပြောပါတယ်။ရာသီဥတုရေးတက်ကြွလှုံ့ရှားသူအင်နာမမဒလီကမန်ကိုသွင်းထုတ်မှုဆွဲချက်တွေနဲ့အကျဉ်းထောင်တန်နိုင်တွေရဲ့နောက်မှာထောင်နဲ့ရှင်းနှစ်အထိချမှတ်ခံနိုင်ရတဲ့ဘေးရှိနေပါတယ်။သူ့ကိုဆွဲထားတဲ့ဆွဲချက်တွေကအတုရောင်သာဖြစ်တယ်လို့လူခွင့်ရေးအဖွဲ့ကပြောပါတယ်။မမာဒလီနဲ့တခြားတက်ကြွလှုံ့ရှားသူဘာရှီဆိုလီမန်လီတို့ကရာသီဥတုဆိုင်ရာတရားမျှတမှုအရေးပေါ်စီမံချက်လို့ခေါ်တဲ့အရက်ဖက်လူမှုအဖွဲ့အစည်းတစ်ခုကိုဖွဲ့စည်းခဲ့ပြီးတော့အဲ့ဒီအဖွဲ့ကတင်းတင်းကြပ်ကြပ်ထိန်းချုပ်ထားတဲ့ရေနံကျွယ်ဝတဲ့နိုင်ငံမှာသဘာဝပတ်ဝန်းကျင်ဆိုင်ရာတရားမျှတမှုကိုထောက်ခံအားပေးဖို့ရည်မှန်းချက်ထားရှိတဲ့အဖွဲ့ဖြစ်ပါတယ်။
ကုလသမဂ္ဂယာတိဦးတူညီလာကန်ကော့ပ်တန်29ကိုတော့နိုဗမာ21ရက်နေ့ကနေ22ရက်နေ့အထိအစာပိုင်းကျန်းနိုင်ငံရဲ့မြို့တော်ဘာကူမှာကျင်းပမှာဖြစ်ပါတယ်ကော့ပ်တန်29မှာတာမီယာတိဦးတူရဲ့တက်ကြွလှုံ့ဆော်သူမစ္စတာမမတလီကိုဆွဲချက်တင်တဲ့အတူကာလကြာထိန်းသိမ်းထားမှုကသူ့ရဲ့ဂျိုဘန်မူတွေအတွက်လက်တုံ့ပြန်မှုတစ်ခုဖြစ်ပုံရတယ်လို့ Fox ကပြောပါတယ်ရှင် အခုဆက်လက်ပြီးတော့ပြည်ရင်းသတင်းပြဖို့ချက်တွေကိုထုတ်လွှင့်သွားမှာဖြစ်ပါတယ်။ကာဘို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 စကိုင်းတိုင်းကမ္ဘလူမြို့နယ်ကစကိုင်းတိုင်းဝင်ကြီးချုပ်ရဲ့ဇာတိရွာဖြစ်တဲ့ကာဘိုချေရွာကစစ်ကောင်စီတပ်စခန်းတိုက်ခိုက်ခံရပြီးတဲ့နောက်အင်အားနည်းငါးဆယ်လောက်ရှိတဲ့စစ်ကောင်စီစစ်ကြောင်းဟာကမ္ဘလူခေဦးနဲ့ရေဦးမြို့နယ်အဆက်မှာရှိတဲ့ချေရွာတွေကိုစစ်
PDS ခံကိုကာကွယ်ပူပေါင်းတပ်ဖွဲ့တွေကအော်တိုဘာလ28ရက်နေ့မနက်မှတိုက်ခိုက်ခဲ့တာပါ။အဲ့ဒီတိုက်ပွဲမှာစစ်ကောင်စီဘက်က4ဦးသေဆုံးခဲ့ပြီးလက်နက်ခဲယမ်းအချို့ကိုကာကွယ်တပ်ဖွဲ့တွေကသိမ်းယူသွားပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ဖွဲ့ဟာရေဦးမြို့နယ်အောင်တာယာချေရွာကပြူစောတိတွေနဲ့ပူပေါင်းပြီးအော်တိုဘာလ30ရက်နေ့မှာကာဘိုးရွာအနီးကကျေးစုချေးရွာနဲ့ကြောက်တန်ချေးရွာတွေကိုဝင်ရောက်စီးနင်းခဲ့တာပါ။အဲ့ဒီချေးရွာတွေထဲမှာရှိတဲ့နေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့လို့နေအိမ်ပေါင်း400ကျော်မိလောင်ဖျက်ဆီးခဲ့ပါတယ်။အဲ့ဒီစစ်ကြောင်းဟာကာဘိုးချေးရွာကထွက်လာပြီးနောက်ကျေးစုချေးရွာကိုဒရုန်းတွေလက်နက်ကြီးတွေပစ်ခတ်ဝင်ရောက်လာပြီးနေအိမ်တွေကိုမိရှို့ဖျက်ဆီးခဲ့တာဖြစ်တယ်လို့ကျေးစုချေးရွာလုံခြုံရေးအဖွဲ့ဝင်တဦးကပြောပါတယ်။အဲမနက်6:20မှာဒုံဝဲနဲ့အောက်ကနေမြေပြင်စစ်ကြောင်းတိုင်နေသူရဗျာ။အဲဒုံဝဲဒီမှာဒုံတိတွေချပြည်သူတွေလို့ဆက်ကနေပြည်သူတွေကချပြည်သူတွေကပြေးရွာကိုမိချုပ်သွားတယ်ဗျာပြည်သူတွေကအင်ဂျင်စုစုပေါင်းက183လုံးမြတ်ကျွန်တော်တို့ဒပိုင်းစားမိလောင်တာအင်ဂျင်5000လောက်ရှိတယ်ဗျာအဲ့ဒါလည်းကြမြည်လိုက်ဘူးဘုရားသာဖွင့်ကြောင်းတော့လုံးဝလည်းကိုလုံးကြီးကအကုန်လုံးကျတာနဲ့ဆောင်ကတော့ဒီလိုမိချုပ်တာမလောင်လို့ကျန်ရတယ်ဗျာမိရှုခံလိုက်ရတဲ့ကျေးစုချေးရွာဟာအင်ဂျင်900နီးပါးရှိတဲ့ရွာကြီးတစ်ရွာဖြစ်ပြီးစစ်ကောင်စီကအရင်ကနှစ်ကြိမ်မိရှုဖျက်ဆီးထားတာကြောင့်နေအိမ်ပေါင်း900နီးပါးမိလောင်ဖျက်ဆီးထားပြီးအခုတတိယကြိမ်မိရှုဖျက်ဆီးမှုကြောင့်နေအိမ်ပေါင်း840နီးပါးမိလောင်ဖျက်ဆီးခဲ့ပြီဖြစ်ပါတယ်။အဆိုပါစစ်ကောင်စီစစ်ကြောင်းဟာကျေးစုချေးရွာကိုမဝင်ခင်မှာကာဘိုးချေးရွာနီးမှာရှိတဲ့အိုင်ပေါင်းချောင်ချေးရွာကိုဝင်ရောက်စီးနှင်ပြီးပြည်သူတွေကိုဖမ်းဆီးခဲ့ပါတယ်။အဲ့ဒီတဲကမှာအသက်30နဲ့35ကြားမှာရှိတဲ့အမျိုးသား34ဦးအမျိုးသမီး3ဦးတို့ကိုကံဘလူမျိုး6600တက်စကန်းကိုခေါ်ဆောင်သွားတယ်လို့ကျေးဇူးကျေးရွာလုံခြုံရေးအဖွဲ့ဝင်ကဆက်ပြောပါတယ်စစ်ကောင်စီတပ်ဖွဲ့ဟာကျေးဇူးကျေးရွာကိုမီးရှို့ဖျက်ဆီးခဲ့ပြီးနောက်ကျေးဇူးကျေးရွာရဲ့အနောက်ဘက်ကပ်လျက်မှာရှိတဲ့ကြောက်တိုင်ကျေးရွာကိုထပ်မံဝင်ရောက်ပြီးနေအိမ်တွေကိုမီးရှို့ခဲ့ပြန်ပါတယ်ကြောက်တိုင်ရွာမှာဖြစ်ပျက်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်လို့ရွာကန်တဦးကအခုလိုရှင်းပြပါတယ်ဟုတ်ကြီးတို့အရင်ဝင်မီးရှို့ပြီးတော့မှဘာသာရေးစောက်ဦးနေတော့အကုန်လုံးတော်တော်များများရွာလဲအကုန်ပြောင်းနေပြီးခါရှို့ရှို့ပြီးတော့မှကျွန်တော်တို့ကြောက်တိုင်ဘက်ကိုကူကူပြီးတော့ကျွန်တော်တို့ကြောက်တိုင်ရွာအနေနဲ့ဆိုရင်ကျွန်တော်တို့ခုရှင်းလင်းရေးဝင်ပြီးဟာအင်ဂျင်150ဝင်းကျင်လောက်တော့ရှို့သွားတယ်ကိုကြီးဒီအတိကျတော့စည်ရင်းမကောက်ရသေးဘူးကျွန်တော်တို့စစ်ကြောင်းမဝင်ခင်စစ်ကြောင်းနေကာဘိုးကနေအထွက်ပြတဲ့ချိန်ကနေပြစပြီးတော့မှကျွန်တော်တို့ဒီမရောက်ခင်စီအောင်ဒုံးနဲ့တက်တိုက်ဘုံကြီးချပြီးတော့မှအဲကျွန်တော်တို့ဘက်ကိုစစ်ကြောင်းဥတည်ပြီးတော့ထိုးလာကိုကြီးကြောက်တိုင်ကျေးရွာကိုစစ်ကောင်စီတပ်ဖွဲ့ကမိရှို့တာဟာဒုတိယအကြိမ်ဖြစ်ပြီးစုစုပေါင်းအင်ဂျင်400ကျော်မိလောင်ဖျက်ဆီးခဲ့ပြီဖြစ်ပါတယ်။ဒါအပြင်အဲ့ဒီစစ်ကောင်စီစစ်ကြောင်းဟာရေဦးနယ်ကပင်စိန်ခင်းရွာနဲ့ခင်းဦးနယ်ကမုံလှကျေးရွာတို့ကိုလည်းဒရုန်းနဲ့ဘုံကျွဲတိုက်ခိုက်ခဲ့တယ်လို့ People Defense Company အဖွဲ့ခေါင်းဆောင်ကိုထုခန့်စောကပြောပါတယ်။ပင်စိန်ခင်းရွာကကြာတော့လေတော့ပြည်သူတွေကထုတ်ထားတော့ပြည်သူထိခိုက်မှုတော့မရှိဘူးဗျ။ဒီမုံလှကြီးရွာကြော်လဲမုံလှကလည်းပြည်သူတွေမရှိတော့ဘူးကျိုးပြီးတော့ထုတ်ထားတဲ့အတွက်ပြည်သူထိခိုက်မှုမရှိဘူးဒါပေမဲ့ကျွန်တော်တို့ဒီမုံလှရွာကျွန်တော်ဒီဟွာပေါ့နော်ခရိယံဖျားရှိခိုးကြောင်းသူကတဲ့တဲ့ပေါ့နော်အဲ့တဲ့တဲ့မှာသူကဒုံနဲ့ဘုံကြီးချလိုက်တဲ့အတွက်ကျွန်တော်ဒီခေါင်းလောင်းစင်အပြင်ပိုင်းလည်းတဝက်လောက်ထိခိုက်ပျက်စီးသွားတယ်နောက်ပြီးတော့ကျွန်တော်ဒီအမိုးတွေပေါ့နော်ဒီဖျားကြောင်းရှိခိုးကြောင်းဆောင်အတွင်းမှာရှိတဲ့မျက်နှာချက်အမိုးတွေလည်းအဲ့တော်လေးထိခိုက်ပျက်စီးသွားတယ်ဗျအပေါက်ကြီးတွေဖြစ်သွားပါတော့အဲ့လိုဖြစ်သွားတယ်ပြည်သူထိခိုက်မှုကတော့မရှိဘူးဗျမုံလှချေးရွာဆိုရင်မြန်မာနိုင်ငံကက်သလစ်ခရစ်ယာန်ကမ်းကျုပ်ဖုန်းတော်ကြီးချားစ်မောင်ဘွယ်ရဲ့ဇာတိချေးရွာဖြစ်ပြီးစစ်ကောင်စီတပ်ဖွဲ့ကရခိုင်ကလည်းလေကြောင်းကနေတိုက်ခိုက်တာမီးရှို့ဖျက်ဆီးတာတွေပြုလုပ်ခဲ့ပူးပါတယ်စကိုင်းတိုင်းဝန်ကြီးချုပ်ရဲ့ဇာတိရွာတိုက်ခိုက်ခံရပြီးနောက်
ကံပလူခေဦးရေဦးနဲ့အဆက်ကကြေးရွာတွေမှာတော်လိုင်းတပ်ဖွဲ့ဝင်တွေရှိနေတယ်ဆိုပြီးနေမင်းရှင်းလင်းရေးလှုပ်ဆောင်ဖို့စစ်ကောင်စီရဲ့ဝါဒပြန် Telegram Channel တွေမှာလှုံ့ဆော်ခဲ့ကြပါတယ်။ကာကွယ်ရေးတပ်ဖွဲ့တွေဟာအဲ့ဒီရွာတွေမှာရှိမနေလို့စစ်ကောင်စီစစ်ကြောင်းနဲ့လည်းထိတိုက်တွေ့ဆုံခြင်းမရှိဘူးလို့ကံပလူမျိုးနယ်ပြည်သူ့ကာကွယ်ရေးဘော်တအုပ်ကပြောပါတယ်။အခုအခါမှာတော့စစ်ကောင်စီတပ်ရဲ့အညှို့တကြီးဖျက်ဆီးမှုတွေကြောင့်ကာဘိုးရွာပတ်ဝန်းကျင်ကဒေသခံပြည်သူတွေဟာအိုးမဲ့အိမ်မဲ့အခြေအနေနဲ့ဘေးလွတ်ရာကိုထွက်ပြေးတိမ်း
ဆက်လက်ပြီးဒီကနေ့ညနေ 9:00 တရားရှိထားတဲ့နောက်ဆုံးရကုန်စည်နှုန်းရွှေစင်းငွေစည်တွေကိုမြစည်းမဝန်တော်သားကိုမြတ်သူရာကပြောပြပေးမှာပါရှင်။ဒီကနေ့အတွက်နောက်ဆုံးရရှိထားတဲ့ငွေလဲလဲနှုန်းတွေကတော့ American Dollar ကို6កောင်စီတတ်မှတ်စေ2100ကျပ်၊ပြင်ပပေါင်စေ4500ကျပ်၊ Singapore Dollar ကို6កောင်စီတတ်မှတ်စေ 1589.3 ကျပ်၊ပြင်ပပေါင်စေ 3430 ကျပ်ယောပတ်ဒီယူရိုကိုစစ်ကောင်စီတတ်မှတ်စေ 2,296.9 ကျပ်ပြင်ပပေါင်စေ 4,900 ကျပ်ထိုင်းပတ်တမတ်ကိုစစ်ကောင်စီတတ်မှတ်စေ 62.28 ကျပ်ပြင်ပပေါင်စေ 133.33 ကျပ်မလေးရှားတမင်ကစ်ကိုစစ်ကောင်စီတတ်မှတ်စေ 489.56 ကျပ်ပြင်ပပေါင်စေ 1,035 ကျပ်ပေါင်စေရှိပါတယ်ပေါ်ပြပါငွေလဲလဲနှုန်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရပြည်တွင်းရွှေစင်းနှုန်းတွေကတော့အခောက်ရွှေတစ်ချပ်သားကိုရွှေကုန်တယ်သေးသတ်မှတ်စေ56သိန်း9325ကျပ်၊ပြင်ပပေါက်စေ63သိန်း2000ကျပ်။15ဘဲတစ်ချပ်သားကိုရွှေကုန်တယ်သေးသတ်မှတ်စေ53သိန်း38210ကျပ်၊ပြင်ပပေါက်စေ60သိန်း5000ကျပ်ပေါက်စေရှိပါတယ်။ပေါ်ပြပါရွှေစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရရန်ကုန်73စီစင်းတွေကတော့ဒီဇယ်တလီတာကို2635ကျပ်၊ပရီမီယံဒီဇယ်တလီတာကို3260ကျပ်၊အောက်တိတ်92တလီတာကို3080ကျပ်၊အောက်တိတ်95တလီတာကို3290ကျပ်ပေါက်ဈေးရှိပါတယ်။ပေါ်ပြပါ73စီစင်းတွေဟာအချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်။နောက်ဆုံးရစားအုပ်စီစင်းတွေကတော့စားအုပ်စီတပိတ်သားကိုစစ်ကောင်စီတတ်မှတ်စေ6320ကျပ်ပြင်ပပေါက်စေ1500ကျပ်ပေါက်စေရှိပါတယ်ပေါ်ပြပါစင်းတွေကတော့အချိန်နဲ့အမျှပြောင်းလဲမှုရှိနိုင်ပါတယ်ဒီကနေ့ရဲ့နောက်ဆုံးရကုန်စည်နှုန်းတွေကိုနားဆင်ကြကြတာဖြစ်ပါတယ်ဆက်လက်ပြီးတော့မြစည်းမကထုတ်လွှင့်တင်ဆက်လျက်ရှိတဲ့ຫນွေဥဒေါ်လာအောင်ပွဲခံဆောင်မကဏ္ဍအစီအစဉ်ကိုထုတ်လွှင့်သွားမှာပါဒီကနေ့မှာတော့ ASEAN American နဲ့တရုတ်ကြားကမြန်မာအရေးအကြောင်းဆောင်မကိုမြစည်းမဝန်တော်သူမမေသူကပြောပြပေးမှာပါရှင်အာဆီယံအနှံ့အကြားဥက္ကဋ္ဌတွေတလှည့်ပြီးတလှည့်ပြောင်းနေပေမဲ့မြန်မာအရေးအတွက်ဆွေးနွေးတိုင်ပင်မှုတွေနဲ့အပြေရှားမှုတွေကတော့ရှေ့ဆက်တိုးလာနိုင်တာမတွေ့ရသေးပါဘူး။အာဆီယံခေါင်းဆောင်တွေမြန်မာအရေးအတွက်ချမှတ်ထားခဲ့တဲ့ပုံသဘောတူညီချက်၅ရက်ထဲကနေဖောက်မထွက်နိုင်သေးပဲရှိနေသေးပါ။မြန်မာစစ်တပ်အာဏာသိမ်းပြီးနောက်ပိုင်းလုပ်တဲ့အာဆီယံထိပ်သီးအစည်းအဝေးတိုင်းမှာစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်မျက်ကွယ်ပြုထားတဲ့အာဆီယံပုံသဘောတူညီချက်၅ရက်ကိုပဲပုံစံမျိုးစုံနဲ့ထပ်ခါပြောနေကြတာများပါတယ်။ပြခဲ့တဲ့လာအိုအာဆီယံထိပ်သီးဆွေးနွေးပွဲမှာလည်းဘုံသဘောတူညီချက်၅ရက်ထဲကကိစ္စတွေကိုပဲတောင်းဆိုမှုတွေပြုလုပ်သွားခဲ့ကြတာပါ2024ခုနှစ်အောက်တိုဘာ9ရက်ကလာအိုနိုင်ငံ VN ချင်းမှပြုလုပ်တဲ့အာဆီယံထိပ်သီးအစည်းအဝေးအတွက်တွေ့ဆုံမှုမှာအာဆီယံစနိုင်ငံကခေါင်းဆောင်တွေဟာကုလသမဂ္ဂအထွေထွေတွင်ရမှုချုပ်အမေရိကန်ပြည်အောင်စုရုရှားတရုတ်အိန္ဒိယတောင်ကိုရီးယားနဲ့ဩစတြေးလျတို့ကထိပ်တန်းတက်မှန်တွေတွေ့ဆုံဆွေးနွေးခဲ့ရမှာလေအဲ့ဒီအကြောင်းချက်တွေကိုပဲဥတီဆွေးနွေးသွားခဲ့ကြတာဖြစ်ပါတယ်အဖေကတော့မြန်မာကအချိန်မြင့်နေတဲ့စစ်ပွဲနဲ့ပတ်သက်ပြီးအကြမ်းဖက်မှုတွေချက်ချင်းရပ်ဆဲဖို့လူသားချင်းစလာမှုအကူအညီတွေပေးအပ်ရှိနေမြန်မာကကမ္မကဋ္ဌပြုပြီးဥဆောင်တဲ့နိုင်ငံအစ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီကနေ့ဒီမိုကရက်တစ်တပ်ဦးကြောင်းသားတက်မတော်အေဘီအက်ဆောက်အုံနဲ့ကိုလုံးဒရမင်းသားရွာလဲကုန်းပြောင်းမှုကဖြစ်ဆွေးနွေးပွဲတွေအတွက်တင်းလျော်တဲ့အခြေအနေကိုဖန်တီးပေးဖို့အာဆီယံကတောင်းဆိုရဲဆိုတဲ့အကြောင်းနဲ့ပဲအဆုံးသတ်သွားခဲ့တာဖြစ်ပါတယ်။ ညီမာဒီမှာစစ်တပ်ကအာဏာသိမ်းပြီးလားအတန်ကြာမှအာဆီယံအဖွဲ့ကကြေညာနိုင်ခဲ့တဲ့ပုံသဘောလူညီချက်၅ချက်ဟာလက်ရှိအခြေအနေဒီဘာမှတိုးတက်မှုမရှိသေးပါဘူး။ဒါကိုပဲထက်ခါထက်ကဆွေးနွေးတောင်းဆိုမှုတွေလုပ်နေတဲ့အာဆီယံရဲ့လုံရဟာညီမာဒီသူတွေအတွက်စိတ်ပျက်စရာဖြစ်နေခဲ့တာကြပါပြီ။စစ်ကောင်စီတပ်ရဲ့ရက်စက်ကြုံမှုတွေကသာတတိယချပုံမှုဆိုးရွားလာခဲ့ပြီးမြန်မာနိုင်ငံလူဦးရေရဲ
ဒီနေ့ကနိုင်ငံဆိုင်ရာအလွတ်တော်ဆွေးနွေးပွဲကျင်းပပေးမယ်ထိုင်နိုင်ငံရဲ့အစီအစဉ်ကိုအာဆီယံအဖွဲ့ကလက်ခံခဲ့ရကြောင်းဖြစ်ပါတယ်။၂၀၂၉ခုနှစ်မှာမြန်မာစစ်တပ်ကအာဏာသိမ်းမှုကြောင့်ဖြစ်ပေါ်လာတဲ့မြန်မာအကြမ်းတည်းဖြေရှင်းရေးအတွက်စူးစမ်းနေတဲ့အာဆီယံအဖွဲ့ဝင်နိုင်ငံတွေအကြားလွတ်တော်ဆွေးနွေးပွဲကိုလာမယ့်ဒီဇင်ဘာလအတွင်းကမ္ဘာကထပြုလုပ်ပြီးက
mian dui la ya bu shi ni ba de asean apwe ma myama a chein ne patat pi na chan kwet thar la ko le phie phie dui la ni ya la phit ba de america ne mai phat dui ka ta phan tayung ne mai phat dui ka ta phan myama a chein ma thai thai dui la de a chein ni phit ba de di a chein ni me chang asean apwe ri a ni ne myama a chein ka ni phie phie lat shan bu chou sa la ni ya le phit kaung phit nai ma de မြန်မာ အရေးကို အာဆီယံ အဖွဲ့ နာမည် အောက်ကနေ ဖြည့်ရှင်းတာထက် အဖွဲ့ ဝင် နိုင်ငံ တွေ အလိုက် ဆွေးနွေး နိုင်မနာက နေ အခြေထွက်မလား ဆိုတဲ့ ဘက်ကို တွားချင်တာလည်း ဖြစ်ကောင်း ဖြစ်နိုင်ပါတယ်ဘလိုပဲဖြစ်ဖြစ်ထနေငယ်ရဲ့ကလန့်ချက်ကိုမကြခင်မှာအလှည့်ကျဥက္ကဋ္ဌတက်တန်းကုံတော့မယ်လာဦးနဲ့အလှည့်ကျဥက္ကဋ္ဌတက်ဖြစ်လာမယ်မလေးရှားနိုင်ငံတို့ကလက်ခံခဲ့ရကြအောင်ဆွေးနွေးပွဲတွေဖြစ်လာဖို့တည်ကြတယ်လို့ရှိနေပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေမှာစိုးရင်စရာဖြစ်နေပြီးအဖွဲ့ဝင်နိုင်ငံအားလုံးအနေနဲ့မြန်မာပြည်မှာငြိမ်းချမ်းရေးပြန်လည်ထိန်းသိမ်းနေတာကိုမြင်တွေ့လို့နေရလို့တော့ထိုင်းနိုင်ငံခြားရေးဝန်ကြီးဌာနပြောခွင့်ရသူမစ္စတာနီကွန်ဒက်ရှ်ကပြောထားပါတယ်မစ္စတာနီကွန်ဒက်ရှ်ဟာမြန်မာအခြေအနေပတ်သက်ပြီးအဖွဲ့ဝင်နိုင်ငံတွေအကြားအလို့တပေါ်ဆွေးနွေးမှုတွေလုပ်ဖို့အာဆီယံအဖွဲ့ကိုကမ်းလှမ်းမှုပြုလုပ်ခဲ့သူဖြစ်ပါတယ်။မြန်မာနဲ့အနီးကပ်ဆုံးအိန္ဒိယနိုင်ငံဖြစ်တဲ့ထိုင်းနိုင်ငံရဲ့ကမ်းလှမ်းမှုကိုအဖွဲ့ဝင်နိုင်ငံအားလုံးနှိပတ်ကလည်းသဘောတူမဲ့အခြေအနေမှာရှိနေရဖြစ်ပါတယ်။ထိုင်းနိုင်ငံမှာလုံးမဲ့အလို့တဘောဆွေးနွေးပွဲဟာတရုတ်နဲ့စစ်ကောင်စီအလို့ကျဖြစ်စေမဲ့တိုင်းရင်းသားတို့လည်းအင်အားစုတွေအမျိုးသားညွေအစိုးရ NUG ပြည်သူ့ကာကွယ်ရေးတပ်မတော် PDF တွေနဲ့မဟာမိတ်ဖွဲ့ရာကိုဆွန့်လွတ်ဖို့တရုတ်အာမခံတဲ့ကိုပိုင်အုပ်ချုပ်ရေးတရုတ်ကုမ္ပဏီတွေနဲ့ကုန်သွယ်ရေးစီးပွားရေးတရုတ်ရဲ့နည်းမြေချဲ့ထွင်ရေးပထဝီနိုင်ငံရေးဆိုင်ရာစီးပွားရေးစီမံကိန်းတွေမှာပါဝင်ရေးအတွက်အလဲလဲအနေနဲ့မြန်မာနိုင်ငံရေးနဲ့စီးပွားရေးအပေါ်စစ်တပ်ရဲ့လက်ရှိလွှမ်းမိုးမှုကိုအငြင်းခံရေးကိုလက်ခံဖို့ဖိအားပေးဖျော်ရမျိုးမဖြစ်ဖို့တော့လိုအပ်နေပါတယ်နောက်ပြီးမြန်မာပြည်ရင်းစစ်မှာစစ်ကောင်စီအသက်ရှူချမှုအတွက်အချိန်ဆွဲပြီးရဆွေးနွေးပွဲတွေမဖြစ်ဖို့လည်းလိုအပ်ပါတယ်။အထူးသဖြင့်မြန်မာအရေးမှာတစ်ဖြည်းဖြည်းချေကျွန်လာနေတဲ့တရုတ်ရဲ့အခမ်းကဏ္ဍကိုလည်းအာဆီယံအဖွဲ့ဝင်နိုင်ငံတွေအနေနဲ့အဓိကဆွေးနွေးရမယ့်အချက်ထဲမှာထည့်သွင်းထားဖို့လိုအပ်နေတာဖြစ်ပါတယ်။စိုးရိမ်စရာကတော့အရှိတောင်အာရှမှသာမကအာရှမှာပါတရုတ်ကိုအပြည့်အဝလွန်ဆန်ပြီးခက်ကင်းကင်းနေတဲ့နိုင်ငံဆိုတာခက်ရှာရှာဖြစ်နေရပါ။ဒါကြောင့်လည်းအာဆီယံအဖွဲ့အတွင်းမြန်မာအရေးဆွေးနွေးမှုတွေဟာအပြည့်မထွက်တဲ့ဘက်ကိုသာဦးတည်နေကြတာဖြစ်ပါတယ်။ဒါကိုလွှတ်ပြောင်းတာဝန်ယူဖို့စ조사လာတဲ့မြန်မာအိန္ဒိယထိုင်းနိုင်ငံအနေနဲ့တရုတ်ကိုအပြည့်အဝလွန်ဆန်နိုင်မယ့်အခြေအနေမှာမရှိပါဘူး။ဒါကိုကြည့်ပြီးထိုင်းနိုင်ငံမှာလုံးမဲ့အလို့တဘောဆွေးနွေးရေးတွေအပေါ်နိုင်ငံရေးလိလာတုံ့တူတွေကတော့မြန်မာအရေးအတွက်မျှတတဲ့အဖြစ်ထွက်လာဖို့မဖြစ်နိုင်ပါဘူးလို့တုံ့ပြန်ထားတာတွေ့ရပါတယ်။တခုရှိတာကထိုင်းနိုင်ငံအနေနဲ့အာရှအတွင်းတရုတ်ရဲ့ဩစာလွှမ်းမိုးမှုကိုမရှင်းနိုင်ဘူးဆိုတာမှန်ပေမဲ့တစ်ဖက်မှာအမေရိကန်ကလည်းမြန်မာအရေးဆုံးဖြတ်ချက်တွေအပေါ်စောင့်ကြည့်နေတဲ့အခြေအနေမှာတွေ့ရပါတယ်။ထိုင်းနိုင်ငံအနေနဲ့တရုတ်ရဲ့ဩဇာကိုအပြည့်အဝမလွန်ဆန်နိုင်တယ်လို့တစ်ဖက်မှာလည်းအမေရိကန်ရဲ့သဘောဆန္ဒနဲ့စန့်ကျင်တဲ့ဘက်ကိုလုံးဝရှောက်လန်းဖို့ဆိုတာကလည်းခက်နေပါတယ်။အမေရိကန်နဲ့ထိုင်းနိုင်ငံရဲ့ပတ်သက်မှုဟာတရုတ်နည်းနည်းလောက်ရှိနေရကြောင်းဖြစ်ပါတယ်။လက်ရှိမြန်မာအရေးမှာအမေရိကန်နဲ့တရုတ်ရဲ့ပါဝင်ပတ်သက်လာမှုကိုကြည့်ရင်ထိုက်တိုက်တွေ့ရဲ့အနေထားမရောက်သေးပေမဲ့မတူညီရဲ့ရှုထောင့်တွေကနေခြေလှမ်းတွေအပြိုင်လှမ်းနေကြတာဖြစ်ပါတယ်။တရုတ်ကစစ်ကောင်စီဘက်ကိုဝင်ရတဲ့သဘောအနေနဲ့စစ်ရေးအရအတားရလာတဲ့မြောက်ပိုင်းညီနောင်မဟာမိတ်အဖွဲ့တွေကိုအပြည့်ရဖို့အပြည့်ရထံဖိအားတွေပေးလာတယ်လို့ NUG PDF နဲ့မပူးပေါင်းမှုစစ်ကောင်စီကိုတော်လှန်ရေးခိုက်တာတွေမလုပ်ဖို့အပြင်အနောက်နိုင်ငံတွေအထူးသဖြင့်အမေရိကန်နဲ့ပူးပေါင်းဆောင်ရွက်တာတွေမလုပ်ဖို့အထိတရုတ်ဘက်ကပါဝင်ပတ်သက်လာခဲ့တာဖြစ်ပါတယ်။အမေရိကန်ကလည်း NUG နဲ့တော်လှန်ရေးတပ်ဖွဲ့တွေအားလုံးကိုထောက်ခံကြောင်းပြောထားပြီးစစ်ရေးမဟုတ်တဲ့အကူအညီပေးဖို့အထိလှုပ်ထားခဲ့တာဖြစ်ပါတယ်။ဘာမှအကူတရုတ်ကြအကောင့်ထဲပေါ်လာမရှိသေးပေမဲ့မြန်မာနိုင်ငံမှာဒီမိုကရေစီစနစ်ပြန်လည်ပေါ်ထွန်းလာရေးအတွက်
ဒီမျိုးတော့နဲ့ထောက်ခံပေးနေကြတာဖြစ်ပါတယ်အမေရိကန်နိုင်ငံသားရုံဝန်ကြီးဌာနအဆင့်မြင့်အရာရှိတွေဟာအန်ယူဂျီအပါအဝင်တိုင်းသာသနာ့ကိုင်အဖွဲ့အစည်းတွေကကိုယ်စားလှယ်တွေနဲ့တွေ့ဆုံမှုတွေကလည်းမကြာခဏရှိနေကြတာပါပြီးခဲ့တဲ့အောက်တိုဘာလမှာအပတ်အတွင်းမှာအင်ဒိုနီးရှားနိုင်ငံမှာကျင်းပခဲ့တဲ့မြန်မာအရှိလူတဘောဆွေးနွေးပွဲကိုအမေရိကန်ကဦးဆောင်တဲ့အနောက်နိုင်ငံတချို့နဲ့အ
ဖြစ်ပြီးစစ်ကောင်စီဘတ်ဂျက်တဲ့တရုတ်နဲ့မြန်မာလူထုဘတ်ဂျက်တဲ့အမေရိကန်တို့ရဲ့အပြိုင်မှုတွေဟာတဖြည်းဖြည်းမြင့်မားလာဖို့ရှိနေပါတယ်။တိကျလာကတော့အာဆီယံအမေရိကန်နဲ့တရုတ်ကြားရောက်နေတဲ့မြန်မာအရှိဟာနိုင်ငံတကာစပွဲဝိုင်းတွေပေါ်မှာတဝဲလေလေဖြစ်နေအောင်ပဲဆိုတာပဲဖြစ်ပါတယ်။ဆက်လက်ပြီးဘတ်စင်ကဏ္ဍအနေနဲ့ဗီဇာလမ်းညွှန်အစီအစဉ်ကိုထုတ်လွှင့်သွားမှာပါ။ဒီတစ်ပတ်မှာတော့စင်ကာပူနိုင်ငံရဲ့ဗီဇာနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုမြစီမဝိုင်တော်သူငုခတ်တာကပြောပြပေးထားပါတယ်ရှင်။ဒီတစ်ပတ်ရဲ့ဗီဇာ territory အစီအစဉ်လေးမှာတော့အရှေ့တောင်အာရှနိုင်ငံတွေထဲမှာတိုးတက်ဆုံးနိုင်ငံတစ်ခုဖြစ်တဲ့စင်ကာပူနိုင်ငံအကြောင်းနဲ့စင်ကာပူနိုင်ငံမှာသွားရောက်လည်ပတ်နေထိုင်နိုင်တဲ့ဗီဇာမျိုးစားလေးတွေအကြောင်းရယ်စင်ကာပူနိုင်ငံကိုရောက်ရင်သွားရောက်လည်ပတ်တဲ့နေရာလေးတွေအကြောင်းကိုပြောပြပေးသွားမှာဖြစ်ပါတယ်။စင်ကာပူနိုင်ငံဆိုတာမြန်မာခရီးသွားတွေနဲ့မဆိုင်တဲ့နိုင်ငံတစ်ခုပါ။စင်ကာပူနိုင်ငံမှာအလုပ်သွားရောက်လုပ်ကိုင်နေကြတဲ့မြန်မာလူမျိုးတွေလည်းအများအပြားရှိရဲ့ပြင်ကျောင်းတက်ရောက်နေကြတဲ့မြန်မာကျောင်းသားများစွာလည်းရှိပါတယ်။စင်ကာပူနိုင်ငံဟာအရှေ့တောင်အာရှပင်လယ်ပြင်မှာရှိတဲ့ကျွန်းနိုင်ငံတစ်ခုဖြစ်ပြီးအရှေ့တောင်အာရှနိုင်ငံတွေထဲမှာအသေးဆုံးနိုင်ငံတစ်ခုပါအထူးကအဖြစ်မလေးတောင်အာရှအရှေ့အာရှနဲ့ယူရေးရှန်တို့ရဲ့လွှမ်းမိုးမှုတွေကြောင့်ခေတ်သစ်ယဉ်ကျေးမှုတွေအပြင်အာရှနဲ့ဥရောပယဉ်ကျေးမှုတွေပေါင်းစပ်ထားတဲ့နိုင်ငံတစ်ခုပါစင်ကာပူနိုင်ငံကို Eat Meet World Gateway to Asia နဲ့ Garden City လို့လည်းခေါ်ကြပါတယ်မြန်မာနိုင်ငံသားတွေအနေနဲ့စင်ကာပူနိုင်ငံကိုသွားရောက်မယ်ဆိုရင်ဗီဇာမျိုးစား၄မျိုးရှိပါတယ်။ပထမမျိုးစားကတော့ Tourist Visa အမျိုးအစားပါ။မြန်မာ Passport ကင်ဆောင်ထားသူတွေအနေနဲ့စင်ကာပူနိုင်ငံကိုအလည်ပတ်သွားမယ်ဆိုရင်တော့ဗီဇာမလိုဘဲသွားရောက်လည်ပတ်နိုင်ပြီးရက်30အထိနေထိုင်လည်ပတ်လို့ရပါတယ်။ဒုတိယတစ်မျိုးကတော့ Business Visa အမျိုးအစားပါ။ဒီဗီဇာမျိုးစားကတော့အစည်းအဝေးတွေ၊ညီလာခံတွေဒါမှမဟုတ်စီးဆက်ညှိနှိုင်းမှုတွေလိုမျိုးစီးပွားရေးဆိုင်ရာရည်ရွယ်ချက်တွေအတွက်ပေးတဲ့ဗီဇာအမျိုးအစားဖြစ်ပြီးဆယ်ပတ်ကြာနေထိုင်ဖို့ခွင့်ပြုထားပြီးတော့အကြောင်းရင်းပေါ်မူတည်ပြီး12လအထိတည်တံ့တိုးနေထိုင်လို့ရပါတယ်။တတိယတစ်မျိုးကတော့ Work Visa အမျိုးအစားဖြစ်ပြီးစင်ကာပူနိုင်ငံမှာသွားရောက်အလုပ်လုပ်ကိုင်နေထိုင်သူတွေလျှောက်ထားနိုင်ပါတယ်။Employment Pass ကတော့ Higher Qualification နဲ့လစာတွေရရှိတဲ့ Professional တွေ Manager တွေအမှုဆောင်တွေနဲ့နှီးပညာရှင်တွေလျှောက်ထားနိုင်ပါတယ်။နောက်ဆုံးတစ်မျိုးကတော့ Student Visa အမျိုးအစားဖြစ်ပြီးစင်ကာပူနိုင်ငံမှာရှိတဲ့အကျောင်းတွေတက္ကသိုလ်တွေမှာတက်ရောက်မဲ့မြန်မာကျောင်းသားတွေလျှောက်ထားနိုင်ပါတယ်။ Visa လျှောက်ထားဖို့လိုအပ်တဲ့အထောက်အထားတွေကတော့ Passport သက်တမ်းအနည်းဆုံး6လရှိဖို့လိုအပ်ပါတယ်။ Visa လျှောက်လာမှာအချက်အလက်တွေကိုမှန်ကန်သိကြစွာဖြည့်ဆွက်ဖို့လည်းလိုအပ်ပါတယ်။သတ်မှတ်ထားတဲ့အချက်အလက်တွေနဲ့ကိုက်ညီပြီးမကြသေးခင်ကရိုက်ထားတဲ့ passport အရွယ်ဓာတ်ပုံ flight booking တဲမဲ့နေရာဒါမှမဟုတ် hotel အထောက်ထားသွားမယ့်ရက်စွဲအသေးစိတ် bank statement စင်ကာပူမှာနေထိုင်စဉ်အတွင်းအသုံးစရိတ်တွေကိုကာမိစေဖို့ပမာဏရှိတဲ့အထောက်ထားတကယ်လို့ပိုင်ဆိုင်မှုတစ်ခုခုရှိခဲ့ရင်မိမိပိုင်ဆိုင်နေတဲ့အထောက်ထား business visa အမျိုးအစားလျှောက်ထားသူတွေဆိုရင်စင်ကာပူမှာရှိတဲ့ဖိတ်ကြားထားတဲ့ company ဒါမှမဟုတ်အဖွဲ့အစည်းစီကဖိတ်ထားတဲ့အကြောင်းကြားစာလိုအပ်ပါတယ်။ကျောင်းသားဗီဇာအတွက်ဆိုရင်တော့စင်ကာပူမှာရှိတဲ့ပညာရေးအဖွဲ့အစည်းတွေစီကရရှိထားတဲ့ကျောင်းလက်ခံစာတွေလိုအပ်ပါတယ်။စင်ကာပူနိုင်ငံဟာကမ္ဘာပေါ်မှာရှိတဲ့အခမ်းအနားဆုံးမြို့တွေကတစ်ခုဖြစ်ပါတယ်။တဘာဝအလပတွေအပြင်လူလုံအံ့ဩဖွယ်ရာတွေအထိအရာအားလုံးရှိနေပြီးယဉ်ကျေးမှုဆိုင်ရာအချက်အချာနေရာတစ်ခုလည်းဖြစ်ပါတယ်။လူမျိုးပေါင်းစုံနဲ့နောက်ခံအမျိုးမျိုးကလူတွေကအဲ့ဒီကျွန်းနိုင်ငံငယ်လေးမှာပျော်ရွှင်စွာအတူရှင်တွဲနေထိုင်လျက်ရှိပါတယ်။ဒါပြင်အစားအစာတွေကလည်းစင်ကာပူနိုင်ငံရဲ့အထင်ကရနေရာတွေထဲကတစ်ခုအပါအဝင်ပါ။ဒေသရင်းအစားအစာတွေကတော့တရုတ်ဩဇာလွှမ်းမိုးမှုအကောင်းပေမဲ့စင်ကာပူနိုင်ငံဟာလူမျိုးပေါင်းစုံနေထိုင်ပြီးအလွန်အလူကြိုက်များတဲ့မျိုးဖြစ်တာကြောင့်စင်ကာပူမှာကမ္ဘာတော်အမှားရှိတဲ့အစားအစာတွေကိုလွယ်ကူစွာရှာဖွေနိုင်ပါတယ်။shopping လုပ်ရတာကြိုက်နှစ်သက်သူတွေအတွက်လည်းအဝတ်အစားကနေစပြီး electronic ပစ္စည်းတွေအထိအရာအလုံးကိုတင်းတင်းနဲ့နှုံထားနေရရှိနိုင်ပါတယ်။ shopping mall တွေကကမ္ဘာပေါ်မှာရှိတဲ့အကောင်းဆုံးတွေထဲမှာပါဝင်ဖြစ်တာကြောင့်လည်းဖြစ်ပါတယ်။
Singapore naikkan ha, tercakap si tang asal naikkan di tertiri sebelumnya. Tanya lepas ia nyapa si raja naikkan cara kita rezai tuan naikkan terkuba. Tajam Singapore goya pisauin, tanya lepas ini ni aliri cawang objek api tawam. Marina Bay, Singapore mewah lepas home adisi nabi karena tewarai pampi sekarang terkub pide Marina Bay ni aha nanti terseh kuneti ni alur mikolat pikebi, eri mata ingat pelbagai pikeraba. Akusoyno Zengkang Hotel bien tuye anitawai ma temuji kongdai anu pinya piarai ne Singapore mewah sugengo cie yiku apam pinai ne yiku ganle shibare. Anatawai ma shiye karena tercau lan cau takale Singapore ma kame pilopu akangzau niari leka takuba. Karen bain the bay bien tabo jazia garo yisi jani le malion yotune amatia pongyai pone Felix Bridge jaban pondre anu pinya tipe piarai siko nyenegen tuayau lebat temare.Sentosa Islands. Tegelu Singapura ni ya, ni biasa sih ya. Tempat ni sahun itu nyinggu labi soi no Sentosa jengko tuaya lepas tembari. Sentosa masoi Avenger Rise, Lembang Shore, Piarai Dui, Satau Sainui, Lesau Kizenui sih datang tuaya lepas pu akangzong niar mereka terkuba. Sentosa ye adika soi sahmoga Malion JPB yaitu ye teku terpilih yang tersumbawa sugenui ko kanzani mari. Singapore Flyer.Kepala masyarakat Ajizong Ferris Wees terkub pada Singapore Flyer halai yang tersumbu oleh bidukan layar mereka terkuba. Mereka kolong yang 360 degree menyegunakan syukur ini kekhanzanai mawa. Singapore Zoo. Singapore Zoo halai kepala masyarakat kanazong telah senyum mereka terkub pada. Tujuan senjapi lapazong toyang dari senyum ma'an oleh kawannya syukur ini pasipi. Toyang lepas pun akan muzong ini terkulai pada.ตัวเองนี่มีอาชีพที่ถูกต้องเพียงแค่ตัวเรือลูเวนจีเรนเนี่ยเป็นแหล่งสัมผัสของมีตัวมาพิจารณาการเรียนรู้จีเรนด้วยจีมาร์เรสสัมผัสกับคุปเชลากเฮบาร์เรตัวเองยังหาลูจีมาร์จังซึ่งกับบุมาตัวยาวเล็บผู้กังซงนี่อะไรก็จะคุปเชเดที่ตัวเองยังก็ตัวยาวเด็กค่ะเช่นลองเล่าชีบุกาเลียจีบาร์เรปอดนี่ก็การันSingapore masyarakat yang kabirah uyan halai lontar ya seninya niya pipi tuja sampai abis laparet tepenuine, shaparet tepenya zago tuinai mawa. Singapore ha alon kimi pi design twin tarai sebelumnya yang kabirah uyan aro jila sampai terbawa ye anguita piwa go kanzanai mawa mempiparai. Kelaki, kelaki ha Singapore masyarakat jauh jauh niya mereka mata kubam.Sisi ni lembik gambar mah satau sainui, ayah sainui, club tu nasi sainui, shipi Lucy kare ni ada kuba. Club kiha, ni negen tuaya lepas pu aten tazon ni ada kata kuba. Universal Studio, kebawa masih le Universal Studio, apampi uyan cakup le kama takup yete Singapore Universal Studio halé, cima pi suai samu apie si le ni ada kuba.Selalu jawab ya, sisi arine saya sama mnyazwa sihir apampi uyan taku pita jauh. Singapore yau ye, mato apampi tayau lepas dene ni ada taku apie pare. Night Safari, Singapore mah tayau lepas pu agangzau ni hari leka mah taku pita Night Safari halé. Alun tu tapi biasa agang ne tujuan ni goya si mawa. Nyata ni mah jasa api amelai ni le terawa mnyazwa go turu terbawa ni thaya ni hari mah mnyatu ni mah pita jauh. Mato le kanza mu mnyo goya si ni mah mamba.River Safari, asal mata kuret sihir niu pungsan toyan tresan uyanggo Singapore mahu tresi nai mawang. Tadau mulu Singapore yau yen River Safari mata yau lepapi akui kau mianzane tumiau ni tersha. Lene elon siapa pi tuja sampiare tresan cokoli la nai mapi pare. Taha tijawa Singapore naikanggo toyau dekhi toa ederi lalu makhantene sesam muda kubabe.Singapore ha ki tori e dwek toa le zian ni ya re bien a devide re amnya ji lo lu ya re sui sa mu amnya pya shi da jang. Singapore yao pi so yin lo ten ne a devide le re go salat pyo pya pi toa me no. Water Avenger. Tu cha re Water Avenger ha le Singapore yao yin ma pye mani san ten ne a devide daku pye pare. Snorkeling lo yin sun za gan daku lu toa ga pe le yi da da wa re ma du ni re tun pye nui go dwe chong khan za yin yao song a myo myo go pye ta nai ma re. Formula 1 Experience.Formula 1 car ko mambo akwen ye ya bo malwe bime Singapore maro di akwen ye ya nai mare. Ashen pien pien mong ni yara ne tate suyin Singapore maro shire Formula 1 circuits ko lepapi alon seilou shabwe sunza kan go dwe chong khanza te mare. Reverse Bungee. Klaki anitawai ko yao pi soyin Reverse Bungee ko mien dwe ya mabam. Ari nina ko yao pi soyin no seilou shazwa ne ohi tanri ko le cha ya mabam. Tong pien pien mu atwe chong ne sendure khanza ja ko lo jen me pye pye.
တနအီကီလိုမီတာ200နှုန်းနဲ့လေထဲကိုပြစ်ချခံရတဲ့ခန်းစားချက်ကိုလိုချင်နေဆိုရင်တော့ဒီခွင့်ရေးကိုလက်မလွတ်သင့်ပါဘူး။ shopping လုပ်ရတာကြိုက်နှစ်သက်သူတွေအတွက်သွားရောက်လည်ပတ်တဲ့နေရာလေးတွေကတော့ Orchard Street လမ်းရဲ့နှစ်ဖက်စလုံးမှာဈေးဆိုင်တွေနဲ့ပြည့်နှက်နေတဲ့ Orchard Street မှာတော့နာမည်ကြီး brand တွေအပြင်ဒေသထွက်ပစ္စည်းတွေနဲ့ဈေးဝယ်မှုတွေအားလုံးကိုတနေရာထဲမှာတွေ့နေတာကြောင့်ကွဲပြားတဲ့ဈေးဝယ်အတွေ့အကြုံကိုရရှိနိုင်မှာဖြစ်ပါတယ်။ Bugis Street စိတ်လှုပ်ရှားပွဲအားကောင်းတဲ့ Flea Market ခန်းစားချက်ကိုရချင်တော့ Bugis Street ကိုသွားပြီးမတူညီတဲ့ဈေးဝယ်ထွက်ခြင်းကိုခန်းစားနိုင်မှာပါ။ Marina Bay Sands Marina Bay Sands ကတော့စင်ကာပူမှာရှိတဲ့အကြီးဆုံးနဲ့ဈေးခံကုန်တိုက်တွေကတစ်ခုဖြစ်ပြီး branded ဝယ်ရတာကြိုက်နှစ်သက်တဲ့သူဆိုရင်တော့ Marina Bay Sands ကိုသွားရောက်သင့်ပါတယ်။ Chinatown Chinatown မှာတော့အလွန်စိတ်ဝင်စားပွဲကောင်းတဲ့ရိုးရာနဲ့ဒေသထွက်ပစ္စည်းမျိုးစုံရှိတာကြောင့်ဈေးဝယ်ထွက်ရတာကြိုက်နှစ်သက်သူတွေအတွက်မတူညီတဲ့ပစ္စည်းတွေကိုရှာဖွေတွေ့ရှိနိုင်မှာပါ။ဒီကနေ့မှာတော့စင်ကာပူနိုင်ငံကိုသွားရောက်နေထိုင်နိုင်တဲ့ visa မျိုးစားလေးတွေအကြောင်းနဲ့သွားရောက်လည်ပတ်နိုင်တဲ့နေရာလေးတွေအကြောင်းကိုပြောပြပေးခဲ့တာမို့နောက်ပတ်တွင်မှလည်းအာရှနိုင်ငံတွေကိုသွားရောက်နိုင်တဲ့ visa အကြောင်းတွေအပြင်အခြားသောစိတ်ဝင်စားစရာတည်ထားတဲ့အကြောင်းအရာလေးတွေကိုအပတ်စဉ်တင်ဆက်ပေးမှာမို့ပတ်စဉ်တင်ဆက်မယ် Visa Territory အစီအစဉ်လေးကိုစောင့်မျှော်ပေးကြပါဦးနော်အခုဆက်လက်ပြီးတော့ BNI ကစီစဉ်တင်ဆက်တဲ့တာနာဒေတာတွေတဲ့ကသတင်းတွေတာနာတွေရဲ့အတန်းနဲ့မြင်တွေကိုစူးစီးတင်ဆက်ထားတဲ့စီစဉ်ကိုနှားဆင်ရပါမယ်ရှင်မင်္ဂလာပါနိုင်ငံတကာမြန်မာသတင်း BNI ရဲ့နိုဝင်ဘာလ1ရက်နေ့အတန်းလွင့်အစီအစဉ်တွေကိုစတင်နေပါပြီဒီအစီအစဉ်ကတော့တိုင်းသားဒေတာတွေကြီးကသတင်းတွေတိုင်းသားတွေရဲ့အသံနဲ့အမြင်တွေကိုစူးစီးတင်ဆက်ထားတာဖြစ်ပါတယ် BNI Radio အစီအစဉ်တွေကိုည9:15မိနစ်ကနေ9:00ခွဲထိလိုင်းတူ20မီတာ 13.82 MHz မှာထုတ်လွှင့်နေတာဖြစ်ပါတယ်ကျမအမီပါဒီနေ့သတင်းတွေထဲမှာတော့ကချင်ပြည်အထူးဒေသတင်နေမြေတဲကနောက်ဆုံးကြံနေတဲ့အမတ်တ3931နေသားဆောင်တပ်စခန်းကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကမင်းညာကအပီးသက်တိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။ကရင်ပြည်ဖားပုံမြို့မှာတော့စစ်ကောင်စီတပ်ရဲ့အင်အားကြီးတပ်စခန်းတစ်ခုဖြစ်တဲ့ခေါပုတ်တပ်စခန်းကို KNL နဲ့ပူးပေါင်းတပ်ဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပါတယ်။သတင်းလွှာတွေထဲမှာတော့ကချင်ပြည်ဝိုင်းမော်ကစစ်ဘေးရှောင်စခန်းတွေမှာလောင်စာပြဿနာကိုဘယ်လိုမျိုးဖြေရှင်းဖို့လိုလားနေကြပါတလေကရီနီပြည်ကစစ်ဘေးရေဘေးပြန်လည်ထူထောင်ရေးအတွက်နိုင်ငံတကာအလူရှင်တွေကိုကရီနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကဘာရီတောင်းစုထားပါတလေဆိုတာနဲ့ထိုင်းကုန်ပစ္စည်းတွေမွန်ပြည်နယ်မှာဖမ်းဆီးနေတဲ့အခြေအနေအကြောင်းသတင်းပေးပို့ချက်တွေကိုနားဆင်ရဖို့ရှိနေပါတယ်အခုတော့သတင်းတွေကိုကျွန်မနဲ့အတူဆိုင်းမင်းကနေတင်ဆက်ပေးသွားမှာပါကချင်ပြည်နယ်အထူးဒေသတည်နယ်မြေထဲမှာနောက်ဆုံးကြံနေတဲ့အမတ်တ3931တည်နယ်ခြားဆောင်တပ်စခန်းကို KIA နဲ့ PDF ပူးပေါင်းတပ်တို့ကမနေ့ကညကအပြစ်တတိုက်ခိုက်သိမ်းပိုက်လိုက်ပြီးဖြစ်ပါတယ်ကချင်လူ့လရေးတပ်တော် KIA နဲ့ကချင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့ KPDF တို့သိမ်းပိုက်လိုက်တဲ့စခန်းဟန်ချီဖွေမြို့ဖီမော်ဒေသထဲမှာရှိပြီးကချင်အထူးဒေသတည်နယ်မြေထဲမှာနောက်ဆုံးကြံတဲ့စခန်းဖြစ်ပါတယ်အဲ့ဒီ3931စခန်းကို KIA နဲ့ PDF ပူးပေါင်းတပ်တွေကအောက်တိုဘာ30ရက်နေ့ညနေပိုင်းမှာဝင်ရောက်တိုက်ခိုက်ပြီးတဲ့နောက်မင်းကသိမ်းပိုက်နိုင်ခဲ့တာဖြစ်ပါတယ်။ကချင်အထူးဒေသတည်နယ်မြေထဲကစစ်ကောင်စီလက်အောက်ခံနေခြားဆောင်တပ်ရင်း3ခုနဲ့ပြည်သူ့စစ်စခန်းတွေကို KIA နဲ့ပူးပေါင်းတပ်ဖွဲ့တွေကစက်တင်ဘာလနောက်ဆုံးပတ်ကနေထိုးစစ်ဆင်တိုက်ခိုက်လာခဲ့တာဖြစ်ပါတယ်။အထူးဒေသတည်ရဲ့ဌာနချုပ်ဖြစ်တဲ့ပန်ဝါပါဝင်အမတ်တ3931နဲ့အမတ်3933နေချာဆောက်တက်ရင်တွေကိုတော့အောက်တိုဘာလထဲမှာတင်ပိုက်ခဲ့ပြီးဖြစ်ပါတယ်
ကရင်ပြည်ဖားပုံမျိုးနယ်မှာစစ်ကောင်စီတပ်ရဲ့အင်အားကြီးတဲ့တပ်စခန်းတစ်ခုဖြစ်တဲ့ခေါပုတ်တပ်စခန်းကို KNL နဲ့တော်လှန်ရေးပူးပေါင်းအဖွဲ့တွေကတိုက်ခိုက်သိမ်းပိုက်လိုက်ပြီလို့တပ်မဟာ9နဲ့နှိစက်တဲ့စစ်ရေးသတင်းအရင်းမြစ်တွေကပြောပါရယ် KNL နဲ့ပူးပေါင်းအဖွဲ့တွေဝန်းရံပိတ်ဆို့ထားတဲ့ဖားပုံမျိုးအရှိမြောက်ဘက်ခြမ်း10မိုင်လောက်အကွာမှာရှိနေတဲ့ခေါပုတ်တပ်စခန်းကစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာအောက်တိုဘာလ29ရက်နေ့မှာစခန်းကနေစွန့်ခွာထွက်ပြေးသွားတဲ့အတွက်ပုတ်ထူးနေ့မှာတော်လှန်ရေးပူးပေါင်းတပ်ဖွဲ့တွေကတက်ရောက်သိမ်းပိုက်ခဲ့တာဖြစ်ပါတယ်ခေါပုတ်တက်စခန်းသိမ်းပိုက်ရရှိမှုတဲ့တရင်မှုအပါဝင်စစ်ကောင်စီတက်ဖွဲ့ဝင်အများအပြားသိဆုံးပြီးစစ်လက်နက်ခဲယမ်းများစွာကိုသိမ်းဆီးရမိခဲ့တယ်လို့တက်မဟာ9နဲ့နှိစက်တဲ့စစ်ရေးသတင်းအင်းမြစ်တချို့ကပြောပါတယ်ခေါပုတ်တက်စခန်းဟာထိုင်းမြန်မာနယ်စပ်ကနေစုခွာထွက်ပြေးလာကြတဲ့စစ်ကောင်စီတက်ဖွဲ့ဝင်တွေစုစည်းနေထိုင်တဲ့စခန်းကြီးတစ်ခုဖြစ်ပြီးတော်လှန်ရေးအင်အားစုပူးပေါင်းတက်ဖွဲ့တွေက6လကျော်အကြာပိတ်ဆို့တိုက်ခိုက်ခဲ့တာပဲဖြစ်ပါတယ်ရခိုင်ပြည်တောင်ဘက်အစွန်ဆုံးကွာမြို့နယ်အတွင်းနေရာ3ခုမှာတိုက်ပွဲဆက်လက်ဖြစ်ပွားနေပြီးစစ်ကောင်စီကလက်နက်ကြီးတွေနဲ့ပစ်ကူတိုက်ခိုက်ပေးနေပါတယ်တိုက်ပွဲဖြစ်ပွားနေတဲ့နေရာတွေကတော့ကွာမြို့မြောက်ဘက်25မိုင်ခန့်ကွာစားချက်ကြီးစားချက်လေးနဲ့တပ်ဆုပ်လာတဲ့စစ်သားတွေနဲ့အာရခတ်တပ်တော်ရဲ့တို့တိုင်ကျိုးရွာထဲမှာတိုက်ပွဲဖြစ်ပွားခဲ့တာလို့ဒေသခံတယောက်ကပြောပါတယ်တိုက်ပွဲဖြစ်ပွားတဲ့နေရာကိုဆက်သွားတဲ့တရားနာကစေရပုံတာဘုံကြီးကျောင်းမှာတပ်ဆွဲထားတဲ့စစ်ကောင်စီတပ်ကလည်းနဲ့ကြီးတွေနဲ့ပစ်ကူပေးနေပါတယ်တိုက်ပွဲဖြစ်ပွားနေတဲ့စားချက်ကြီးစားချက်ကလေးနဲ့အနီးဝန်းကျင်မှာတော့ယဟန်နဲ့တီလာရှင်အပါတရာကျော်တည်တင်းတုံးနေတဲ့မဟာဝိဟာရတော်ကျောင်းကြီးရှိပြီးကျောင်းရဲ့အခြေအနေကိုတော့အသေးစိတ်မသိရှိရသေးပါဘူးပင်လယ်ထဲမှာရှိနေတဲ့ရေတက်ကကြင်ကလေးဘက်ကိုဆုတ်ခွာသွားပြီးအဲ့ဒီကနေပြစ်ခတ်တာတွေလည်းရှိနေတယ်လို့မျက်မြင်ဒေသခံတွေကပြောပါတယ်ဆက်သွားမှာတော့စစ်ကောင်စီကတိုက်ရင်အားတွေဖြစ်တင်ပြီးအာရခတ်တပ်တော်ရဲ့ထိုးစစ်ကိုခုခံဖို့အသင့်ပြင်ဆင်ထားပါတယ်ရှမ်းပြည်တောင်ပိုင်းဖေခုံနယ်ပင်လောင်မြို့နယ်စပ်မှာနှစ်ပတ်ကျော်အကြာတိုက်ပွဲတွေဖြစ်ပွားနေတာကြောင့်ဒေသခံတွေဟာသီးနှံတွေရိတ်သိမ်းဖို့အခက်အခဲတွေဖြစ်နေကြပါတယ်။ဒေသခံတွေဟာတောင်ယာစိုက်ခင်းတွေထဲမှာစဘာနဲ့ပြောင်းစတဲ့သီးနှံတွေကိုအဓိကစိုက်ပျိုးထားကြပါတယ်။လက်ရှိမှာတော့တိုက်ပွဲတွေပြင်းထန်နေစေဖြစ်တာကြောင့်ဒေသခံတွေအလုံးနီးပါးထွက်ပြေးတိမ်းရှောင်နေကြရပြီးစိုက်ပျိုးထားတဲ့သီးနှံတွေကိုလည်းမရိတ်သိမ်းနိုင်သေးဘူးလို့မိုင်းဖြတ်ဒေသခံမျိုးသားတစ်ယောက်ကပြောပါတယ်။အခုလိုမျိုးသီးနှံတွေရိတ်သိမ်းလို့မရတော့တဲ့အခြေအနေကြောင့်နောက်ပိုင်းမှာစားနပ်ရိက္ခာအပြင်ငွေရေးကြေးပိုင်းခက်ခဲလာမှာကိုစိုးရိမ်နေကြပါတယ်။အခုတိုက်ပွဲတွေဖြစ်ပွားနေတဲ့မိုင်းဖြတ်၊ဆောင်းလန်၊ဗမောက်၊နန်းဖာမူစတဲ့ရွာတွေမှာရိတ်သိမ်းရမယ့်စိုက်ပျိုးမြေ၊ခမန်းကြီး၊ဧကပေါင်း1000နီးပါးရှိတယ်လို့ဒေသခံတွေကပြောကြပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။ခုဆက်ပြီးတော့သတင်းလွှာတွေကိုတင်ဆက်ပေးသွားမှာပါ။ကချင်ပြည်ဝိုင်းမော်မြို့နယ်ဒေသကစစ်ပေးဆောင်စခန်းတွေမှာလောင်စာရှားပါတဲ့ပြဿနာတွေကြုံနေကြရပါတယ်။မြင်ကျင်းသာသတင်းကြံတွေကမိုင်းနီယာသတင်းပေးပို့ထားပါတယ်။ဝိုင်းမော်မြို့နယ်နောင်ချင်းကျေးရွာမှာရှိတဲ့စစ်ဆောင်စခန်းတွေအတွင်းချက်ပြုတ်စားတော့ရမှာထင်အကုန်များပြီးတော့ရှားပါလာတဲ့အတွက်ဖွေးချမ်းလွှတ်စာမုံတွေနဲ့အသုံးပြုလို့ရတဲ့မိဖို့တွေလိုအပ်နေလို့ဆိုပါတယ်။စစ်ရောက်ပြည်သူတွေဟာတိတ်ဆောင်လာကလေးရနေအခုချိန်အထိချက်ပြုတ်စားတော့ဖို့အတွက်လိုအပ်တဲ့ထင်တွေကိုရွာပတ်ဝန်းကျင်ကရှောက်ဖွေအသုံးပြုနေကြတာဖြစ်တယ်လို့နောင်ချင်းစစ်ရောက်စခန်းတောင်းခံကမြစ်နာတရင်ကြာနေကိုပြောပါရယ်။ရောရေယူတဲ့ခါခေါ်ဆက်သူဆရာကိုဖုန်းကြဲမလေးတန်ကိုရောက်ကိုဖုန်းမှန်ခံပြီးတဲ့ရေယူမိပုံမှာပဲချက်စားတော့ထင်အရန်ကုန်တယ်စစ်ရှောင်းတွေရောရွာသားတွေရောထင်ပြဿနာရှိလာတယ်ချန်စီယိုးတွေယူသုံးလာတာနဲ့ရာဘာတွေခုံသုံးတာမျိုးတွေဖြစ်လာတယ်ဖြစ်လဲစားဖြစ်နေပြီတောင်ရစူရာတော့မရှိတော့ဘူးအခုကလူများပြီးထင်းကမရှိဘူးဖြစ်နေတာအဲ့ဒါကြောင့်ထင်းအတုံပြူရဲမိဖို့အစားတစ်ဆက်စပါးဆက်တွေရနေထွက်တဲ့လောစာနဲ့စပတ်ခွန်တွေကိုသုံးလို့ရတဲ့မိဖို့တွေအပြင်ထင်းအနေငယ်နဲ့သုံးလို့ရတဲ့ကွန်ကရစ်မိဖို့တချို့လေးလိုအပ်နေလို့ဆိုပါတယ်ထင်းအတုံပြူတာရှော့ချဖို့အတွက်အင်အားစု1400ကျော်အတွက်မိဖို့1400ကုညီလိုအပ်နေရလို့ပြောပါတယ်で天然剣か弥補で羅薩木て四象時間にば羅薩木ズバクンあてるမျိုး弥補でややの天拱もも漏ろう。あく老老せ漢盤にれ泥蘭が羅薩木でズバクンにを便投影かまぽの。
ရှိနေခြင်းကြွားမှာဆယောင်းစကန်ဆရှိခုရှိပြီးတော့လူရေးထောင်နေချီတိန်ဆောင်နေထိုင်နေရဖြစ်ပါတယ်လူရေးများပြားတဲ့အတွက်အခုလိုချက်ပြုတ်စားတောက်ဖို့ထင်းပြဿနာကြောင့်နေရတာမကအမိုက်ပြဿနာတွေလည်းရင်ဆိုင်ကြုံတွေ့နေရတာဖြစ်ပါတယ်ဒီတိရခံတွေဟာပြီးခဲ့တဲ့မတ်လပိုင်းဝိုင်းမုံမြို့နယ်မှာစစ်ကောင်စီနဲ့ကချင်လွတ်ရေးတပ်မတော်ကအေရိုးရဲ့တိုက်ပွဲဖြစ်ပွားမှုကြောင့်တိန်ဆောင်လာရတာဖ
ဒီနေ့ကျွန်တော်တို့ကအမေရိကန်ဒေါ်လာ9,000ကျော်လိုအနေပြီးအကူအညီတွေပေးဖို့ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ကနိုင်ငံတကာကိုတောင်းဆိုလိုက်ပါတယ်။ဘာကြောင့်အခုလိုမျိုးတောင်းဆိုရတာလဲ။သတင်းနဲ့မီဒီယာကွန်ရဲ့သတင်းဌာနကစမိုင်းရသတင်းပေးဖို့ထားပါတယ်။ စစ်ဘေးနဲ့ရေးပေးကြဦးအိပ်ပျက်စီးဆုံးရှုံးသွားတဲ့ပြည်သူလူထုတွေပြန်လည်ထူထောင်ရေးအတွက်လူသားချင်းစာနာမှုအကူအညီတွေလိုအပ်နေရကြောင်းအခုလိုတောင်းဆိုရတာဖြစ်တယ်လို့ဂရင်းနီပြည်ဂျာကာလာအုပ်ချုပ်ရေးကောင်စီ IEC ရဲ့လူသားချင်းစာနာထောက်ထားရေးနဲ့ပြန်လည်ထူထောင်ရေးဌာနဌာနမှကြီးခွန်မတိယာကပြောပါတယ်။နိုင်ငံတကာရဲ့အကူအညီများအများစုကတော့နိုင်ငံတကာရဲ့အနေနဲ့နိုင်ငံတိမှရှိတဲ့အစိုးရရဲ့ဟာတွေရှိတယ်လို့ဒီအစိုးရကနေတရှိဟိုတိုက်ရိုက်လာပြီးတော့မှဒီတက်ဆရာဒီဆောင်ရွက်ရတဲ့ဟာတွေရှိတယ်လို့ဒီအစိုးရကနေတရှိဟိုတိုက်ရိုက်လာပြီးတော့မှဆောင်ရွက်ရတဲ့ဒီလုပ်ငန်းရပုံငွေတွေရှိတာပေါ့လေနော်
ောက်နေတဲ့ Granny Bee ထဲကပြည်သူတွေအတွက်ဝင်ရောက်လာမှုမှာအလွန်နှေးပါနေတဲ့အတွက်တိုက်တွန်းလှုပ်ဆော်ရတာဖြစ်တယ်လို့ခွန်မတိယာကပြောပါတယ်ဆန္ဒသိပြီးနောက် Green Bee တွေဟာဒေသတွေကစည်ရပဏိပခါတွေကြောင့်စစ်ပေးရှောင်အဖြစ်ထွက်ပြေးသိမ်းရှောင်နေရတာလီနစ်ထဲကိုရောက်ရှိလာပြီးဖြစ်ပါတယ်စစ်ပေးရှောင်အဖြစ်ထွက်ပြေးသိမ်းရှောင်နေရတဲ့ကာလအတွင်းအခုနှစ်စက်တင်ဘာလလာဆန်ပိုင်ကစပြီးယာဂီမော်ဒါအရှိန်ကြောင့်ဒေသထဲမှာရည်ကြီးရရှံဖြစ်တာမြေပြိုတာစတဲ့သဘာဝဗီးတံကိုထက်မှတ်ကြုံတွေ့ခဲ့ကြရပြီးနေအိမ်တွေအပါအဝင်စိုက်ပျိုးထားတဲ့စပါးတွေနဲ့ဝင်းရီအတွက်လောက်ကိုက်စားတောင်းနေရတဲ့လုပ်ငန်းတွေလည်းပြက်စီဆုံးရှုံးသွားခဲ့ရပါတယ်ဆိုရှယ်မှုတွေကိုကုစားမှုနဲ့ထူထောင်ရေးလုပ်ငန်းတွေကိုလုပ်ကိုင်နိုင်ဖို့လူသားချင်းစာနာထောက်ထားမှုအကူအညီတွေအထူးလိုအပ်တယ်လို့ခွန်မတိယာကပြောပါတယ်ပြီးတော့မှဒီစီဆောင်လာတာကြာပြီဖြစ်တဲ့အတွက်ကြောင့်မလို့ဒီစီဆောင်တွေရဲ့တဲတွေတော်တော်များများပြန်လဲအစ်စ်ပြန်လဲတည်ဆောက်ရမယ့်ဟာတွေရှိတယ်လို့ပြန်လဲမောမပစ္စည်းရမယ့်ဟာရှိတယ်ပြီးတော့မှဒီရေပင်းကြောင့်ပြည်လွှမ်းဟိုထိခိုက်ပျက်စီးတဲ့ဥယျာဉ်ရှိနေအဲ့ဒီအတွက်ကျွန်တော်ပြန်လဲတောက်ချပေးဖို့ဖြစ်နေပါဘောနော်ပြန်လဲတောက်ပေးဖို့ဖြစ်နေနောက်တစ်ခုကတော့ဒီသူရပြည့်ဒီပြည်လွှမ်းပျက်စီးသွားတဲ့ဒီဆာစပါးတွေကိုတခါပြန်လဲပြီးတော့မှဒီကုစားနိုင်ဖို့အတွက်ပေါ့လေနော်ပြန်လဲဆက်ပြုတ်နိုင်ဖို့အတွက်လိုအပ်တဲ့ဒီအတက်မှုဝါကြောင့်ဆိုင်ရာဒီရှင်းနေမှတည်ငွေတွေကိုကုညီပေးဖို့ဒီရရှိလာတဲ့ရပုံငွေတွေကိုတောက်ချသွားမှာပေါ့လေနော်ကြကီမော်ဒါအရှိန်ကြောင့်ဂရီနီမြို့နယ်အများစုက3000နီးပါးဒုက္ခရောက်ခဲ့ပြီးစိုက်ပျိုးအေက1000ကျော်ပျက်စီးသွားခဲ့ပါတယ်။ဂရီနီပြည်ထဲကရေပင်းနဲ့စစ်ပေးရှောင်လူဦးရေ15000အတွက်စားနပ်ရိက္ခာအကူအညီအပြင်ပျက်စီးသွားတဲ့နေအိမ်တွေပြန်လည်တည်ဆောက်ဖို့ရေလွှဲပျက်စီးသွားတဲ့လေအေကတွေအတွက်အကူအညီပေးဖို့နဲ့လိုအပ်နေတဲ့အိမ်အသုံးဆောင်ပစ္စည်းတွေကိုပံ့ပိုးပေးဖို့စတဲ့အကူအညီတွေလိုအပ်နေပြီးနိုင်ငံတကာအနေနဲ့ကူညီထောက်ပံ့ပေးဖို့တောင်းဆိုတယ်လို့ IEC ကပြောပါတယ်။နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်ည 9:15 မိနစ်ကနေ 9:00 ခွဲအထိ 15 မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။မွန်ပြည်နယ်မှာတရားမဝင်ကုန်ပစ္စည်းအကြောင်းပြချက်နဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ကောင်စီနဲ့ပူးပေါင်းအဖွဲ့တွေကဇက်တိုက်ဆူတလို့ဖမ်းဆီးနေတာကြောင့်ကုန်ပစ္စည်းတွေပြက်လက်လာနိုင်တယ်လို့ကုန်သည်တွေကတန်လွင်ထိုင်းကိုပြောကြပါတယ်။အေမီဇန်ကသတင်းပေးပို့ထားပါတယ်။စစ်ကောင်စီဟာပြီးခဲ့တဲ့အောက်တိုဘာဒုတိယပတ်ကစပြီးမွန်ပြည်နယ်အတွင်းဝင်ရောက်လာတဲ့ထိုင်းကုန်ပစ္စည်းတွေကိုစစ်ဆေးခိတွေဖြင့်တိုးလောင်ယုံဂိုဒေါင်တွေအထိလိုက်လံဖမ်းဆီးပြီးပစ္စည်းတွေကိုပါသိမ်းယူနေပါတယ်။တန်ဖြူစီရဲ့ရေကားလမ်းမပေါ်မှာရှိတဲ့ပငှစစ်စေးဂိတ်မှာကြက်သိန်း100ကျော်တန်ဖိုးရှိတဲ့ထိုင်းကုန်ပစ္စည်းမျိုးစုံနဲ့တင်ဆောင်လာတဲ့ကုန်တင်ကားကိုပါအောက်တိုဘာ28ရက်နေ့ကသိမ်းဆည်းခဲ့ပါတယ်။အဲ့ဒီနေ့မှာပဲမြန်ချောင်စစ်စေးရေစခန်းမှာ65သိန်းတန်ဖိုးရှိထိုင်းစားတောက်ကုန်ပစ္စည်းနှမျိုးနဲ့တင်ဆောင်လာတဲ့ကုန်တင်ကားကိုပါထပ်မံသိမ်းဆည်းခဲ့တာဖြစ်ပါတယ်။ကုန်သည်တို့ကတော့ထိုင်းကုန်ပစ္စည်းတွေကိုဒေသတွင်းမှာဖမ်းဆီးနေပေမဲ့လမ်းကြောင်းတစ်လျှောက်စစ်ကောင်စီဂိတ်တွေကပတ်စံယူပြီး
ลูกเป็นนี่ล่ะเจ้าเดียวเหมือนคงจะมุ่งป้าเบี้ยมามหกผู้ลูกเบี้ยวไปเลยนี่เป็นมาคุณว่าเป็นตัวเนี่ยล่ะนี่เป็นตัวเนี่ยสันนิษฐานว่าเจ้ามุ่งที่เดียวเหมือนคงจะมุ่งสับปะรดล่ะเดี๋ยวนี้เป็นตัวเนี่ยอยู่ในเด็กกะลาเป็นลูกเบี้ยวมาที่เดียวเหมือนมาเบี้ยวจนจุดเกิดเหตุคุณว่ามันนานาคุณว่ามันนานาต้องนอนมันยี่ปะสาวยาเลยกูต้องนอนยาเลยไอ้ตัวเจ้ามุ่งที่คงจะยี่มาป้าเบี้ยวนั่นยังไม่กล่าวว่าลูกสาวนี
ထိုင်းကုန်ပစ္စည်းတွေကိုတရားမဝင်သွင်းကုန်ဆိုတဲ့အကြောင်းပြချက်နဲ့စစ်ကောင်စီဘက်ကလိုက်လံဖမ်းဆီးနေတာကြောင့်ဒေသတွေမှာလူသုံးများတဲ့ထိုင်းကုန်ပစ္စည်းတွေပြက်လက်လာနိုင်တယ်လို့ကုန်သည်တွေကပြောကြပါတယ်။စီးပွားရေးပညာရှင်တို့ကတော့ထိုင်းကုန်ပစ္စည်းတွေကိုစစ်ကောင်စီကသွင်းကုန်လိုင်စင်အခြားပြီးတာကြောင့်မှန်ကိုဝင်ရောက်တာဖြစ်ပြီးအခုလိုဖမ်းဆီးနေတာကြောင့်ဈေးကွက်ပြောက်ကဈေးနှ
ဒီကောင်ဆောင်ဒုတိယဘုရားမှုကြီးဆိုဝင်ကတရားမဝင်ကုံသွယ်မှုတွေကိုနေဆက်တီတာကုံသွယ်မှုလမ်းကြောင်းပြင်ပြည်တွင်းတူလောင်ယုံနဲ့ဈေးကွက်ထွေဝင်ရောက်စစ်ဆေးရေးယူသွားမယ်လို့ပြောဆိုခဲ့ပြီးနောက်အောက်တိုဘာဒုတိယပတ်ကစတင်ကထိုင်းကုန်ပစ္စည်းတွေကိုဇက်တိုက်ဆိုလိုဖမ်းဆီးနေတာပါ မူမီနေဟာထိုင်းနိုင်ငံကနေအခြေခံစားသောက်ကုန်လူသုံးကုန်ဆေးဝါးအလှကုန်စောက်လုပ်ရေးသုံးကုန်ပစ္စည်းတွေပါဝင်အထွေထွေသုံးကုန်ပစ္စည်းတွေကိုပါအဓိကအားထားပြီးတင်သွင်းသုံးပြုနေရတဲ့ပြည်နယ်တစ်ခုဖြစ်ပါတယ်။ နားဆင်ခဲ့ရတာကတော့ BNI Radio ရဲ့နေ့စဉ်သတင်းအစီအစဉ်ပဲဖြစ်ပါတယ်။ဒီအစီအစဉ်ကိုတော့နေ့စဉ်မြန်မာစံတော်ချိန်9:15မိနစ်ကနေ9:15မိနစ်ကြာထုတ်လွှင့်သွားမှာဖြစ်ပါတယ်။နားဆင်ပေးကြတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။ တိုင်းသားဒေသတွေကသတင်းတွေတိုင်းသားတွေရဲ့အစီအစဉ်တွေကိုစီစဉ်တင်ဆက်ထားတဲ့ BNI Radio ကိုနားဆင်ကြကြရပါ ကျမတို့မြစီမရေဒီယိုကထုတ်လွှင့်နေတဲ့သတင်းအစီအစဉ်တွေသတင်းဆောင်မတွေစက်သွယ်မြင့်မြတ်ချက်တွေနဲ့ပတ်သက်ပြီးသောတာရှင်တို့အနေနဲ့ဝေဖန်ကြံပြုချက်တွေနဲ့ရင်းမှွင့်ပြောပြခြင်းနဲ့အကြောင်းအရာတွေကို 108 Facebook Page နဲ့ Messenger နဲ့အတူမြစီမရေဒီယိုဆောင်မရှင်ဆိုတဲ့ Telegram Group ကိုစာရေးသားပေးပို့နိုင်ကြပါတယ်သောတာရှင်တို့ရဲ့ဝေဖန်ကြံပြုချက်တွေကိုကြိုဆိုပါရစေရှင် မြန်မာနိုင်ငံသူနိုင်ငံသားအပေါင်းဆရာနာရှင်ဘေးကနေကင်းဝေးပြီးကိုယ်စိတ်နှပါကျန်းမာချမ်းသာပါစေလို့မြစီမရေဒီယိုဖွဲ့သားတွေကဆုတောင်းမေတ္တာပို့သလိုက်ပါတယ်။မြန်မာပြည်သူတွေနဲ့တူရည်တည်နေမယ်မြစီမရေဒီယိုပဲဖြစ်ပါတယ်။နားဆင်ကြကြသူတွေအားလုံးကျန်းမာကြပါစေရှင်။